အားလုံးပဲမင်္ဂလာညချမ်းလေးပါမြန်မာကူးစမ်းချန်နယ်ကနေပြန်လည်ကြိုဆိုပါရစေခင်ဗျာကျွန်တော်ဒီနေ့ညတော့စာရေးဆရာတာဒီရဲ့စိတ်ဝင်စားဖွယ်ရာပရလောကဇာတ်လမ်းတွေကိုစူးစီးပြီးတာဒီပေါင်းကျုပ်အပိုင်း39အနေနဲ့ဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါရစေခင်ဗျာဒီဇာတ်လမ်းလေးမစခင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားဖို့တောင်းဆိုချင်ပါတယ်ခင်ဗျာကျုပ်ကဆရာတော်စီမှာမျက်စင်းသွားယူပြီးတော့ပြန်လာတာဗျဆရာတော်မျက်စင်းကလွတ်ကောင်းတာဗျကျုပ်တို့ရွာကလူကြီးတွေမျက်စိဝါးတာဝေးတာကြီးလူမကောင်းတာများဆရာတော်မျက်စင်းကိုပလင်းလေးနဲ့သွားယူပြီးတော့ခတ်ကြတာဗျမျက်စင်းကကြောက်ချင်ရဲ့ဒုထာရဲ့တမ်းမရရည်ရဲ့မိုးရည်ရဲ့ဖော်တာဗျအလေးချိန်တော့ကျုပ်မသိဘူးခတ်တာကတော့မနက်တစ်ချိန်ညတစ်ချိန်ခတ်ရတာဗျကျုပ်ကအဘကိုမျက်စင်းခတ်ပြီးနေတာပေါ့ဗျာအင်းနည်းနည်းတော့ဆက်တကွအဘကမျက်စိကိုပုတ်ခတ်ပုတ်ခတ်လှုပ်ပြီးပြောတော့ကျုပ်အမေကပြောတယ်။ကိုညံနဲ့မျက်စင်းမှဆိုမှတော့ဆက်မှာပေါ့တော့။ကိုဣတာတီကိုဣတာတီရှိလားဗျ။ဟဲ့ဒါဘသူတော့ကြောက်ခဲတယ်မဟုတ်ပါဘူး။ကျုပ်လည်းဝိုင်းဝန်းမှာရက်နေတဲ့ကောင်လေးကိုလှမ်းကြည့်လိုက်တယ်။တယောက်တည်းမဟုတ်ဘူးဗျ။သူ့ဘေးမှာလူကြီးတယောက်ပါသေးတယ်။စေရင်ကောင်းကိုစေဗျ။လှမ်းခေါ်တာကသူ့သားစာကလေးဗျာအမေရ။ဟေးငစေဝါပလာရဆိုခေါ်လीကိစ္စရှိလို့လားမသိတာဟာကိုစေဝါလားလာကြလीဗျာဟဲ့ကောင်စားကလေးလာလीကွာကျုပ်လန်းခေါ်လိုက်တော့မှကိုစေကဝိုင်းနေကိုဝင်လာတာဗျစားကလေးကရှိကနေအိမ်မော်ဘူးပြေးတက်လာတယ်လာကိုစေထိုင်ဗျာကျုပ်ကစေရင်ကောင်းကိုစေကိုနေရာထိုင်ခင်းပေးပြီးတော့ငကားဆေးလိမ့်နဲ့မိကြီးကိုကမ်းပြီးတယ်ဘုံညံမျက်စိဘာဖြစ်လို့တော့ကိုစေကအဘကိုမေးတာဗျအဘကမျက်စင်းခတ်တာတော့ခေါင်းမော့ထားတာလीဗျဘာမှမဖြစ်ပါဘူးငစေရမျက်စိကရားရနေလို့ကပြီးတော့ကြီးရတာလဲနည်းနည်းဝါနေလို့ဆရာတော်မျက်စင်းခတ်နေတာကောင်းနေကောင်းနေဥကုနာမျက်စင်းမို့လားလှုပ်ကောင်းတာဗျကျုပ်တွေးလေးမျက်စိမုံတာဆရာတော်မျက်စင်းခတ်ရင်းနဲ့ကိုကောင်းသွားတာဗျကိုစေကျုပ်စီလာတာကိစ္စရှိလို့လားဗျကျုပ်ကစကားလမ်းကြောင်းပေးလိုက်တယ်စာကလေးကခုနှစ်နှစ်သားလောက်ပဲရှိသေးတာဗျမျက်လုံးပြူးပြူးခေါင်းမြောင်မြောင်လေးနဲ့သူ့ရဲ့ခေါင်းလေးကစာကလေးကောင်းလို့ပဲလုံးနေတာသူ့ကိုအမေကကျုပ်မြို့တော်တုန်းကဝယ်လာတဲ့နံကထိုင်တစ်ခုကြွေးထားလို့ငြိမ့်ငြိမ့်ထိုင်ပြီးတော့စားနေတာဗျမင်းကိုဘိုးတော်ခေါ်ခိုင်းလို့ကဗျာဘယ်ကဘိုးတော်တုန်းကိုဆဲရဘယ်ကဘိုးတော်ရမှာလဲတာတရားတကြီးပေါ်ကဟင်တကြီးခေါ်ခိုင်းတာဟုတ်လားဘာကိစ္စတုန်းဗျဟဲ့တာဒီနင်ဘာရီများပွေလီထားတော့ဟာအမေကလေးဗျာကျုပ်ကဘာပွေလီရမှာတော့ဗျအမေကတကြီးဆိုတဲ့အတန်ကြာပြီးတော့စိုးရိမ်သွားတာဗျကျုပ်တို့တောသူတောင်သားများရဲတို့စစ်တို့တကြီးတို့ဆိုရင်အာရှိကြောက်ကြတာဗျကျုပ်တို့တကြီးဥပိုးထင်ဆိုတာကလည်းလူပုတလောက်လွတ်စိတ်တို့တာဗျဒါပေမဲ့လူကတော့လူဖြောင်းမှာဗျတခြားကိစ္စမဟုတ်ပါဘူးကတကြီးအိမ်မှာဧည့်သည်ဘိုးတော်ကြီးတယောက်ရောက်နေလို့ရောင်တုံးကြီးနဲ့တာဒီကလူကတော့ဖြူဖြူတန်းတန်းပါကွာ။တကြီးအမျိုးလားဗျ။မဟုတ်ဘူးတာဒီရ။ဘယ်ကရောက်လာမှမသိဘူး။ငါတို့ဝိုင်းထဲဝင်လာပြီးတကြီးအိမ်ဘယ်နာတော့ဆိုပြီးမေးလို့ငါကအဲ့ဒီဘိုးတော်ကြီးကိုတကြီးအိမ်လိုက်ပို့တာဟေ။ဟိုရောက်တော့အဲ့ဒီဘိုးတော်ကြီးကပြုံးပြုံးရည်ရည်ပဲကွာ။တကြီးကိုလည်းနှုတ်ဆက်တယ်။ပြီးတော့ပြောသေးတယ်။တကြီးကြားဘူးလား။ဒီထန်းတော်ကုန်းမှာကလေးတယောက်နွားเจ้าရင်နဲ့ပျောက်သွားတယ်ဆိုတာလေ။တကြီးကမျက်လုံးလေးပိကလက်ပိကလက်နဲ့စဉ်းစားတယ်ကွပြီးတော့မှပြောတယ်ကျုပ်ကပါတကြီးဥပိုးစင်မသိခင်ကတော့တခါပြောဦးတယ်ဗျသူနဲ့ကစားဘက်တငယ်ချင်းမောင်ထိန်ဆိုတာသူနဲ့အသက်တူတူပဲတဲ့10နှစ်17နှစ်သားလောက်ပဲရှိသေးတာတဲ့တောဆက်မှာနွားချောင်းသွားရင်းနဲ့ပျောက်သွားတာဘယ်မှကိုအဆရှာမရတော့တာတဲ့ဟုတ်ပြီဟုတ်ပြီတကြီးမင်းရဲ့အဘမောင်စင်နဲ့ကစားဘက်တငယ်ချင်းနွားချောင်းရင်းပျောက်သွားတဲ့မောင်ထိန်ဆိုတာကျုပ်ပဲဗျဗျာတကြီးကဗဇက်ကြီးဟပြီးတော့ဗျာလို့တခွန်းနဲ့ပြောပြီးအဲ့ဒီဘိုးတော်ကြီးကိုကြောင်ပြီးကြည့်နေရောဟိမဲမဲစဉ်းစားကြည့်လိုက်တာတရားတကြီးရဲ့အဖေတကြီးဥပိုးစင်ဆုံးတာပဲအနှစ်30လောက်ရှိပြီဟာဆုံးတော့တော့အသက်80ရှိနေပြီလေကွာဒီတော့တကြီးဥစင်အခုရှိနေရင်တော့အသက်130လောက်ရှိမှာပေါ့ကွာဒိုးတကြီးဥပိုးထင်တော့80ထဲမှာကွာကိုစေပြောသလိုဆိုရင်အခုလာတဲ့ဘိုးတော်ကြီးကတကြီးရဲ့အဘဥပိုးစင်နဲ့
ကစားဘက်တငယ်ချင်းဆိုတော့အသက်130လောက်ရှိပြီပေါ့ဒါနဲ့ကိုစဲကိုယ်တိုင်သူ့ကိုတကြီးအိမ်လိုက်ပို့တာဆိုတော့ကိုစဲစိတ်ထင်ရောအသက်ဘလောက်မှန်းတော့ဒီဘိုးတော်ကြီးကဘလို့ပုံစံတော့ဗျတော်တော်ကိုအိုမင်းနေပြီလားဟာဘယ်ကအိုရမှာတော့ဒါတရား90ထင်အသက်90လောက်ပဲရှိမယ်ထင်တာရှောက်လိုက်တာများတွတ်ဖြစ်နေတာစပင်လဲတစ်ချောင်းမှမဖြစ်ဘူးကသွားလဲတစ်ချောင်းမှမကြိုးဘူးမျက်စိလဲမမုံဘူးအသားကြီးကလည်းစူးပြေးပြီးတင်းရင်နေတာဟိဟင်ဟုတ်လားထူးတော့ထူးဆန်းတာပဲဗျအေးကွာအဲ့ဒါကြောင့်အတွေ့အကြုံဘဟုတုတမများတဲ့တာတီးကိုသွားခေါ်ဆိုပြီးတော့တကြီးကငါ့ကိုတူးတူးပြောပြီးလွှတ်လိုက်တာကွာတကြီးလည်းအဲ့ဒီဘိုးတော်ကိုဘလို့ခေါ်ရပြောရမှန်းတော့မသိဘူးဖြစ်နေတာဟိဘိုးတော်ကြီးပြောသလိုဆိုရင်သူ့အဖေရဲ့တငယ်ချင်းလေကွာဗာကြီးတို့ဗာရီတို့ခေါ်ရမှာပေါ့ကွာအရွယ်ကြီးလိုက်တော့လေသူ့ထက်တောင်ငယ်ဘုံငယ်ပန်းဖြစ်နေတော့ဗာကြီးခေါ်ဖို့ကလည်းခက်နေရောပေါ့ကွာဒါဆိုရင်တကြီးကအဲ့ဒီဘိုးတော်ကြီးကိုဘလို့ခေါ်တော့မရအောင်မဲဒူတကြီးကလည်းလူပါပဲကွာဗာကြီးလို့လည်းမခေါ်ဘူးဗာရီလို့လည်းမခေါ်ဘူးကွာဆရာကြီးလိုပဲခေါ်တာဟိကျုပ်တို့တကြီးကလည်းအခေါ်ဖို့တော့ပါနေတာပဲဗျကဲလာဗျာကျုပ်လိုက်ခဲ့မယ်ကျုပ်တကြီးရင်ရောက်တော့တကြီးကကျုပ်ကိုခီးဥကြိုပြုတယ်ဟာကောင်တတိလာဟာဒီမထိုင်ကျုပ်လည်းတကြီးပြတဲ့နေရာမှာဝင်ထိုင်လိုက်တာပေါ့ဗျာကျုပ်ထိုင်လိုက်တာနဲ့ဥပိုးထိန်ကကျုပ်ကိုတည်တည်ချာချာစိုက်ကြည့်တယ်ခဏနေတော့ပြောတယ်ဗျလူကလေးနာမည်ကတတိလေလာကွယ်ဟုတ်ပါတယ်ဗိုလ်ကျုပ်နာမည်တာဒီပါမောင်တာဒီကလူထုလေးပဲကွမင်းအဘကကိုညံမို့လားမင်းအမေကငွေစိမ့်ထင်းနေဖြာဟုတ်ပါတယ်ဗိုလ်ကျုပ်မိပါတွေကိုဘိုးကသိလို့လားအရင်တုန်းကတော့မသိပါဘူးကွအခုမှသိတာပါမောင်တာဒီရဲ့မောင်တာဒီရဲ့ဘေးမှာဖြာထွက်နေတဲ့အယောင်တွေကိုကြည့်ပြီးတော့အာယုံခံကြည့်လို့သိတာပါဖြာကျုပ်ကအယောင်တွေဖြာနေလို့လားကျုပ်တော့မမြင်ပါလားဘိုးရဲ့လူတိုင်းမှာအယောင်ကြီးဖြာထွက်နေတာပဲမောင်တာဒီရဲ့တာမန်လူဟုတ်တော့ဒါတွေကိုမြင်နိုင်စွမ်းပဲရှိမှာတော့ကွဟင်ဒါဆိုရင်ဘလူလူတွေမှမြင်ရတာတော့ဘိုးရဲ့တတိယမျက်လုံးဖွင့်ထားတဲ့လူမှမြင်ရတာကွဗျာတတိယမျက်လုံးဟုတ်လားဘိုးဟာဘိုးကလေလူမှမျက်လုံးကနှလုံးပဲရှိတာတတိယမျက်လုံးဘယ်မှာပါလို့တော့ဗျာတတိယမျက်လုံးဆိုတာတင်စားပြီးတော့ခေါ်တာပါကွယ်တချို့ကလည်းဒိဗဆက်ကူလို့ခေါ်ကြတယ်တချို့ကတော့ဒါကိုနတ်မျက်စိလို့ခေါ်ကြတယ်ကွယ်ဟင်ဒါဆိုရင်ဘိုးကတတိယမျက်လုံးပွင့်ပြီးသားလားရောင်တုံးကြီးနဲ့အဘိုးရင်းဆိုတဲ့အဘိုးကြီးကကျုပ်ရဲ့မိကိုပဇံနဲ့မဖြေတော့ပဲခေါင်းမင်းငိမ့်ပြတယ်မောင်တာဒီနားထောင်အဘိုးပြောမယ်မောင်တာဒီဟာတဦးသေးသောသားတစ်ယောက်ပဲအရွယ်နဲ့မမြအောင်ကိုဘဝတုဒ္ဒပညာကြီးစုံလာပြီတယ်ရှိလျှောက်လေဒီထက်ပို့ပြီးတော့ကြုံရတွေ့ရလေုံမယ်ကွ။နောင်ကြရင်မင်းကဒီရက်မှနေရမှာမဟုတ်ဘူး။မြို့ကြီးပြကြီးမှနေရလိမ့်မယ်။အဘိုးထိန်ကစကားရလိုက်တယ်။အဘိုးပြောတဲ့တတိယမျက်လုံးဆိုတာကိုဘယ်လိုများဖွင့်လိုက်တာတုံးဘိုးရ။အင်းလေမောင်တာဒီကတော့ကျုပ်တို့နဲ့အတော်လေးနီးစပ်တာကလား။မောင်တာဒီသိချင်ရင်ပြောပြရတာပေါ့လေ။ဒီလိုမောင်တာဒီရဲ့ထဏောင်းကနောက်ဖက်တော်ဆက်ကစကြကွင်းကြီးတွေမှာကျုပ်ကနွားတော်တော်ပြီးတော့ကြောင်းနေကြကွ။အဲ့ဒီတုန်းကကျုပ်တကဆက်နှစ်နှစ်ထဲဝင်ကစားပဲရှိသေးတာ။ကျုပ်တို့နွားက3កောင်၊ကျုပ်တွေးလေးတို့နွားက2កောင်၊စုစုပေါင်း5កောင်ကိုကျုပ်ကစကြကွင်းမှာတော်ပြီးတော့ကြောင်းတာကွ။တရက်ကြတော့ကျုပ်ကထမင်းထုတ်လေးဖြီးစားပြီးဗိုင်လေးလေးနဲ့မကြီးပင်ကြီးအောင်မှအိပ်ပျော်နေတာပေါ့ကွ။ဟေးကလေးထထကျုပ်ကနိုးနေတဲ့အတန်ကိုကျုံနားထဲမှာကြားလိုက်ရတာကွ။အဲ့ဒါနဲ့ကျုပ်လဲနိုးသွားပြီးတော့ထထန်လိုက်တယ်။ဖုန်ကြီးနှစ်ပါးကွယ်။တစ်ပါးကဗမာရုပ်ရည်နဲ့နောက်တစ်ပါးကတော့ထောထွားကြီးဗမာနဲ့မတူဘူး။ဗမွေးကုန်းကကုံစုံရောင်းတဲ့တရုတ်ပုံစံမျိုးပဲ။အဲ့ဒီဖုန်ကြီးကဗမာစကားမတတ်ဘူး။တရုတ်လူလိုဖုန်ကြီးကဗမာဖုန်ကြီးကိုမေးတယ်။ဗာမေးတာတော့ဆိုတော့ကျုပ်ကမသိဘူးပေါ့လေ။ဗမာဖုန်ကြီးကဗမာလူပဲပြန်ပြောတယ်။ဟုတ်တယ်ဖေ။ဒီကလေးပဲကျုပ်စိတ်ထင်တော့သူတို့နှစ်ပါးကကိုယ့်ဘာသာနဲ့ကိုပြောနေကြပါမိ။ဘာပြောတယ်ဆိုတာနှစ်ပါးလုံးရဲ့စိတ်ထဲမှာနားလည်ကြပုံပဲကွ။ကလေးမင်းနဲ့မင်းမောင်းထိုင်မလား။ကျုပ်ကလက်အုပ်လေးချပြီးတော့ပြန်လျှောက်လိုက်တယ်။ဟုတ်ပါတယ်ဖေ။မင်းမှမိဘတွေရောရှိသေးလားကွ။တပည့်တော်ငယ်ငယ်လေးတွေကမိဘတွေဆုံးမသွားပါတယ်ဖေ။တပည့်တော်ဘာတွေအိမ်မှာနေရတာပါ။ဩအေးအေး
နေအောင်ကွာမောင်ထိန်မင်းအေးရကနူတော့စားနေမှာပေါ့ရော့ဒီငပြောသီးစားလိုက်ကျုပ်ကိုဗမာဖုန်ကြီးကငပြောသီးကြီးတလုံးလှမ်းပေးတယ်ကျုပ်ကရိုးရိုးသေးသေးလှမ်းယူပြီးတော့အခွန်ခွာလိုက်တယ်ငပြောသီးကအဝါရောက်မဟုတ်ဘူးကွာရွှေရောင်အထဲကငပြောသီးအသားကလည်းရွှေရောင်ပဲအဲ့ဒီငပြောသီးကိုတရုတ်လူလူဖုန်ကြီးကဗမာဖုန်ကြီးကိုလှမ်းပေးတာအနန်းကလည်းမွေးလိုက်တာပြောမနေပါနဲ့တော့ကွယ်စားလီမောင်ထိန်ဗမာဖုန်ကြီးကအဲ့ဒီလိုပြောတော့ကျုပ်လည်းအားရပါရစားတော့တာပေါ့ကွယ်ငပြောသီးစားပြီတာနဲ့ဘိုက်ကိုတင်းသွားတာကွယ်ကျုပ်ငပြောသီးစားပြီတာနဲ့ဗမာဖုန်ကြီးကပြောတော့တာပဲမောင်ထိန်မင်းကိုငါတို့လာခေါ်တာကွာမင်းငါတို့နဲ့လိုက်ခဲ့ရမယ်မင်းမှလုံးစရာတခုကျန်နေသေးတယ်အဲ့ဒါကလူတွေရဲ့အနာဂတ်ကိုဟောပြောပြီးလမ်းတည့်ပေးဖို့နဲ့လူတွေရဲ့အသက်ကိုစေကူပြီးတော့ကဲဖို့ပဲကွ။အဲ့ဒါမင်းလုံးမဖြစ်မယ်။မင်းကိုအဲ့ဒီပညာတွေသင်ပေးဖို့ငါတို့လာခေါ်တာမောင်ထင်ရ။အဲ့ဒီအချိန်မှာကျုပ်ဘလို့ဖြစ်တယ်တော့မသိဘူးမောင်တာရဲ့။ရွှေရောင်ငပြောသီးကြီးကိုစားလိုက်မိလို့လာတော့မပြောတတ်ဘူးကွ။ငင်းကိုမငင်းနိုင်တာကွ။မှန်ပါဗျာလိုက်ခဲ့ပါမယ်ဆိုပြီးတော့ချက်ချင်းကိုထားလိုက်သွားတာ။ကျုပ်ကြောင်းနေတဲ့နွားငါးကောင်ကိုလည်းဘာမှမစဉ်းစားတော့ပဲနဲ့ဒီတိုင်းထားပစ်ခဲ့တယ်။အဘိုးကိုဘယ်နေရာခေါ်သွားကြတာတုံးဗျကျုပ်ဆိုတဲ့ကောင်ကလည်းလွတ်ကိုဆက်ဆုတဲ့ကောင်လေဗျကျုပ်ပြောရင်မောင်တာဒီယုံမှာမဟုတ်ဘူးကွကျုပ်ယုံမှာတယ်ဘူးရဲ့ပြောပါအေးဒါဆိုရင်လည်းပြောရတော့မပေါ့ကွကျုပ်ကိုဗမာဖုန်ကြီးကလက်ဆွဲပြီးတော့ခေါ်သွားတာတရုတ်လူလူဖုန်ကြီးကတော့ကျုပ်တို့ရှိခလန်းလန်းကကြွသွားတယ်ကျုပ်တို့တွေမွန်တဲ့တာတာလောက်ကစပြီးတော့တောင်းမဖို့တက်ခဲ့တာညာမိုးချုပ်ပြီးလာကြီးထွက်လာတော့ဘယ်နေရာရောက်မှန်းလဲမသိဘူးကွတောင်စုံကြီးတစ်ခုပေါ်ကိုရောက်လာတယ်တဏီကုန်းလမ်းလျှောက်ရပြင်မဲ့ကျုပ်မှာနည်းနည်းလေးတော့မမောဘူးကွကျုပ်စိတ်ထင်တော့ရွှေငပြောသီးကြီးအစွမ်းလို့ထင်တာပေါ့ကွဘူသီးလျှောက်လေးကိုရေဘူးလုပ်ပြီးထက်လာတဲ့ရေကိုနည်းနည်းတောက်ခိုင်းတယ်အေးစိန်ပြီးတော့တကူလုံးကိုလမ်းသွားတာပါပဲကွကဲမောင်ထိန်လမ်းဆက်လျှောက်လို့မရတော့ဘူးကွငါတင်ကန်းစားကိုမင်းကဟောရီလိုကင်ထားကြားလားပြီးရင်မျက်စိမိထားစိတ်ထဲကနေဗုဒ္ဓရဲ့ဂုံတော်ကိုရွတ်နေမင်းဂုံတော်အလို့ရတယ်မလားမှန်ပါဗျာရပါတယ်ကျုပ်ကသင်္ကန်းစားကိုကန်ပြီးတော့မျက်စိမိထားလိုက်တယ်စိတ်ထဲကနေဂုံတော်ကြီးရွတ်နေလိုက်တော့ပေါ့ကွာကျုပ်စိတ်ထင်တော့နှစ်မိနစ်သုံးမိနစ်ဆိုတာအများဆုံးပါပဲမောင်ထိန်မျက်စိဖွင့်လိုက်တော့သင်္ကန်းကိုလွတ်လိုက်တော့ရပြီဟာမင်းအံ့ဩသွားသလားကွာဒီနေရာကဒီပါယုံလို့ခေါ်တဲ့နေရာပဲကွအတွင်းဒီပါယုံလေမင်းအခုမြင်နေရတာကဘင်္ဂလားပင်လယ်ကြီးလေမောင်ထင်းရဲ့ကျုံနဲ့ဗမာဖုန်ကြီးရက်နေတာကျုံတန်းကြီးတစ်ခုပေါ်မှာကွကျုံလိုအညာသားတယောက်ကမြစ်တော်မှာကြဲကြဲမြင်မှုတာမဟုတ်ဘူးလေပင်လယ်ကြီးကိုဘွားကနေတွေ့လိုက်ရတော့လန့်သွားပြီးကြက်သိန်းကြီးတောင်တဖျံဖျံထသွားတာမောင်တာဒီအရှင်ဗျာဟိုတရုတ်လူလူဖုန်ကြီးရောဗျာတော်ရဲမှာများကြံခဲ့သလားမကြမ်းမဘူးမောင်ထင်းရဲ့ကြောင်းထဲကိုဝင်သွားတယ်ကွသူကတရုတ်ဖုန်ကြီးမဟုတ်ဘူးတိဘက်ဖုန်ကြီးလာမာလို့ခေါ်တယ်မင်းကိစ္စနဲ့သူလဲဒီကိုရောက်လာတာလာမာမင်ဂျာလို့ခေါ်တယ်တွဲတော်ကိစ္စနဲ့ရောက်လာတာဟုတ်လားဖေဟာဟုတ်တယ်မောင်ထင်းမင်းတို့လိုတာမန်လူတွေအတွက်တော့လူလောကကြီးကအကျယ်ကြီးပေါ့ကွာငါတို့တွေအဖို့ကတော့လောကကြီးကကျဉ်းကျဉ်းလေးပါကွာတဏှာနဲ့တဏှာအချိန်မရွေးသွားလို့ရကြတာပဲတွေ့ကျင်တဲ့သူကိုလည်းချက်ချင်းသွားတွေ့ပြီးတော့ချက်ချင်းပြန်လာလို့ရတာပဲကွတပည့်တော်ကိစ္စဆိုတာဘာကိစ္စကိုပြောတာတုံးဗျာမောင်ထိန်မင်းကိုငါတို့တတိယမျိုးလုံးဖွင့်ပေးဖို့အချိန်ကြပြီကွပြီးတော့ဝိညာဉ်ခန္ဓာနဲ့သွားတဲ့လာတဲ့အောင်သင်ပေးရမယ်လွယ်လွယ်ပြောရရင်တော့ကိုယ်ဘွားနဲ့သွားတာပေါ့ကွာပြီးတော့လူတွေရဲ့အနာဂတ်ကိုသိနိုင်တဲ့ပညာလူတွေကိုစေကုပေးဖို့စေပညာတွေပေါ့လေတပည့်တော်ကအညာသာတောသားပါဗျာအရှင်ဖေဟာအမင်းရှိတဲ့ပညာတွေကိုတပည့်တော်ညံနဲ့မှီပါမလားဖေဟာမောင်ထိန်ဒီဘဝမှာတော့မင်းကကြေတော်သားလေးပေါ့ကွယ်ဒါပေမဲ့မင်းလာခဲ့တဲ့လမ်းကြောင်းကတော့တိတ်ပြီးနုံနုံချာချာမဟုတ်ခဲ့ဘူးကွယ်ဒီအတွက်မပူပါနဲ့လေမင်းလွယ်လွယ်ကူကူသိမ်းယူနိုင်မှာပါကဲလာကျောင်းတော်ကြီးရဲ့သွားကြရအောင်အဲ့ဒီနေ့ကစပြီးတော့ပင်လယ်လိုင်းတန်ကြီးခက်သက်သက်ကြားနေရတဲ့အတွင်းဒီပါယုံဆိုတဲ့အရာမှာကျုပ်စနေရတော့တာပဲကွယ်ပထမတော့ကျုပ်ကိုကိုရင်ဝတ်ပေးတယ်အသက်ပြီးတော့ကျုပ်ပဇင်းတက်ရတယ်ကျုပ်အသက်20အထိရဟန်းဝင်းနဲ့နေခဲ့တာပါလူဝင်းနဲ့နေတာနှစ်30လောက်ပဲရှိသေးတယ်အဘိုးတတိယမျက်လုံးအကြောင်းပြောပါဦးဘိုးရဲ့ဟော
ောင်တာဒီကဒါမျိုးတွေကိုတော်တော်လေးစိတ်ဝင်စားတာ။တတိယမျက်လုံးကကျုပ်ပဇင်မဖြစ်ခင်ကိုရင်ဘဝမှာကလေးကရားခဲ့တာပါကွယ်။အဲ့ဒီတော့ကကျုပ်အသက်16နှစ်ပေါ့ကိုရင်မဲရှိသေးတာ။ကျုပ်ဘွယ်ကတီလောကရဲကွယ်ကိုရင်တီလောကပေါ့ကွာ။တရက်ကြတော့တိဘက်လာမာနဲ့ကျုပ်ကိုခေါ်လာတဲ့ဆရာတော်ကကျုပ်ကိုပြောတယ်။ပြောရအောင်မေကျုပ်ကိုခေါ်လာတဲ့ဆရာတော်ကအရှင်ဩဘာသားတဲ့ကျောင်းတိုက်ကြီးရဲ့အချုပ်ဆရာတော်ကြီးကမောဆရာတော်ကြီးရှမ်းပါမော့ရဲကွဲ့တခြားဘုန်းကြီး၁၀ပါးလောက်လည်းရှိသေးတယ်အရှင်ဩဘာသားကဘာပြောလဲဆိုတော့တိလောကဒီညမင်းကိုတတိယမျက်လုံးဖွင့်ပြရတော့မယ်ကွဲ့ညနေဆောင်ရင်မင်းကိုဘုန်းကြီးတွေလာခေါ်လိုက်မယ်မင်းသူတို့နဲ့လိုက်ခဲ့ကြားလာတိလောကကျုပ်လည်းမှန်မှဖျားဆိုပြီးတော့ပြန်လျှောက်လိုက်ရတယ်သူတို့ခဏခဏပြောနေတဲ့တတိယမျက်လုံးဆိုတာကိုကျုပ်ကလည်းတော်တော်စိတ်ဝင်စားနေတာကွဲ့အခုချိန်ထိကျုပ်ကစာရီပဲတင်နေရတာပထမကြီးတန်းတော့ကျုပ်အောင်သားပြီကွဒီကျောင်းတိုက်ကြီးမှာပဲကျုပ်စာမေးပွဲဖြေရတာကျုပ်ကိုစာချပေးတဲ့ဘုန်းကြီးရှိတယ်စာမေးပွဲမေးခွန်းထုတ်ပြီးစစ်တဲ့ဘုန်းကြီးရှိတယ်ပရိယတ်တိတင်ပေးသလိုသမထထိုင်ဖို့အတွက်စနစ်တကျတင်ပေးတဲ့ဘုန်းကြီးလည်းရှိတယ်ကွဒါပေမဲ့တတိယမျိုးလုံးရပြီးရင်တော့ပညာအသစ်တွေတင်ရတော့မယ်လို့ပြောထားတယ်ညနေဆောင်လောက်ကျတော့ဘုန်းကြီးသုံးပါးကကျုပ်ကိုလာခေါ်ကြတယ်เจ้าကြီးကဘုံ90ရှိတဲ့เจ้าကြီးกว่าကျုပ်ကိုဘုံ30အထိခေါ်လာကြတယ်ရှေ့ဆုံးကဘုံကြီးကတကားကိုနှစ်ချက်ဆင့်ပြီးတော့ခောက်လိုက်တယ်တွန်းဖွင့်ပြီးဝင်ခဲ့ပါခွင့်ပြုချက်ရတော့ရှေ့ဆုံးကဘုံကြီးကပဲတကားကိုတွန်းဖွင့်ပြီးတော့ဝင်သွားတယ်ကျုပ်ကသူ့နောက်ကပေါ့လေအတော်ကျဲတဲ့အခန်းမေကွဲ့အခန်းထဲမှာဆေးမြစ်ဆေးဥမျိုးစုံလူအယိုးစုပုံကားချက်တွေပြီးတော့ဂရင်းနှလုံးတွေ့ရတယ်တီလောကလာဒါကြိုးခမ်းမယ်ကွ။နောက်တော့မင်းခံဖြစ်လာမှာပေါ့လေ။ဒီခံထဲမှာပဲမင်းကစေပညာသင်ရမှာကွ။ခဏနေတော့တီးဘက်လာမကြီးဝင်လာတယ်။သူ့လက်ထဲမှာတစ်တာလေးတစ်လုံးပါလာတယ်ကွ။ဂရီးဝါအနက်စားနဲ့ပတ်စီထားတော့အထဲကတစ်တာကိုတော့မမြင်ရဘူး။ခဏနေတော့ကျောင်းတော်ကြီးရဲ့အချုပ်ဆရာတော်ကြီးရှင်ပါမောက်ကိုယ်တိုင်ကြွလာတယ်။ရွှေချထားတဲ့တောင်ဝေးကြီးတတော်တော်ထောက်လို့ကွ။ဆရာတော်ကြီးလည်းကြွလာရောကျုပ်ကိုခေါ်လာတဲ့ဘုန်းကြီးတွေကဆရာတော်သုံးပါးကိုကြော်ပြီးအခန်းကြီးထဲကနေထွက်သွားကြတယ်ဆရာတော်ကြီးရှင်ပါမောကကနုတ်ပန်းနေဖော်ထားတဲ့ကလထိုင်မှာဝင်ပြီးတော့ထိုင်နေကဲလာမာကပစ္စည်းတွေပြင်ထားဩဘာသားကလည်းမင်းလို့ရမှာလို့တော့ဆရာတော်ကြီးရှင်ပါမောကအမိန်ပေးလိုက်တာနဲ့တပြိုင်နက်ဆရာတော်အရှင်ဩဘာသားကထပြီးတော့အခန်းတကားကိုကြက်ထိုးလိုက်တယ်လာမာကြီးကသူ့ရဲ့အနက်ရောင်ဂရီဘာစားကိုဖြီချလိုက်တယ်ဟာရွှေသစ်တာလေးပါလားအထဲကနေရွှေသစ်တာလေးထွက်လာတာကွ။လာမကြီးကရွှေသစ်တာလေးကိုဖွင့်လိုက်တော့အထဲမှာလက်လက်လွန်သွားလေးကြီးကလက်ပုတ်စုလိုဟာလေးတွေလည်းပါတယ်။နေလုံးကြီးဝင်သွားပြီးမှောင်သွားတဲ့အချိန်မှာတော့အခန်းထဲကမီးတိုင်တွေကိုဆရာတော်အရှင်ဩဘာသားကထွန်းလိုက်တယ်။တခန်းလုံးလင်းထိန်သွားတာပေါ့ကွ။ကဲအချိန်ကြပြီအလုံးစားကြတော့ကျုပ်ကိုဂရင်ပေါ်မှာလှဲခိုင်းတယ်ခေါင်းမပါဘူးကွ။တီလောကငါပြောတာတွေကိုမင်းတည်တည်ချာချာနားထောင်တော့ဒီရလောက်ကမေးစေးပေးပြီးမလို့ရဘူးအိမ်မွေချပြီးမလို့ရဘူးအဲ့ဒါကြောင့်မင်းကိုထုံစည်းနဲ့ပဲလောက်ရမယ်နည်းနည်းတော့နာကျင်လာလိမ့်မယ်ဘလောက်နာနာမင်းမအော်ရဘူးမယုံရဘူးခေါင်းကိုနည်းနည်းလေးတော့မလောက်ရဘူးကြားလာဒီလောက်ကကြားပါတယ်ဖေဆေးရွက်မျိုးစုံရောပြီးထောင်းထားတဲ့ဆေးရွက်စုံအထုပ်လေးကိုပိတ်ပါလေးနဲ့ထုတ်ပြီးကျုပ်ရဲ့နှဖူးပေါ်မှာတင်ပေးတယ်ကွနှစ်ဖူးအဆက်ကမျက်လုံးနှလုံးကြားမှာအုပ်ပြီးတော့တင်ပေးတယ်။စီးတို့ကတင်ရင်နဲ့ပူလာတယ်။အဲ့ဒီအပူရှင်ကကျုပ်ရဲ့နှဖူးပြင်တစ်ခုလုံးပူပြီးတော့ထုံထုံကြီးဖြစ်သွားတယ်။ကဲရားလောက်ပြီ။ဆရာတော်ကြီးကမိန်ရှိလိုက်တော့ထုံစီတို့ကိုဖယ်ပြစ်လိုက်တယ်။လာမကြီးကသူ့ရဲ့ရွှေသစ်တာတွေကလွန်လေးတစ်ခုကိုယူလိုက်တယ်။အဖျားမှာတော့လွန်သွားတော့မဟုတ်ဘူးကွ။လာချမ်းပုံအပြားလေးပဲ။လှော့သွားလို့အသွားလေးတွေပါတယ်။မြခုံယူနှစ်ခုရဲ့ဂျာတက်တွေကိုတင်လိုက်ပြီးတော့လွန်လက်ကင်လေးကိုလှဲ့တယ်။အဲ့ဒီအချိန်မှာပဲဗာမော့ဆရာတော်ကြီးကမန္တန်နေစပြီးရွတ်တော်တာပဲဟိ။ဆရာတော်ကြီးရဲ့မန္တန်ရွတ်တန်ကအခန်းတစ်ခုလုံးကိုဟိမ့်နေတာကွ။မန္တန်နေကိုနားမလဲပဲမဲ့ဆရာတော်ကြီးရဲ့မန္တန်ရွတ်တဲ့အတန်ကနားထောင်လို့ကောင်းလို့ကျုပ်မှအဲ့ဒီအတန်ကိုလိုက်ပြီးနားထောင်နေရတာနဲ့နားသလားမနားသလားတော့မသိတော့ပါဘူးကွ။လာမကြီးကတော့ကရိယာလေးတွေတစ်ခုပြီးတစ်ခုတစ်တာတွေကထုတ်ယူပြီးတော့လုံနေတာကွ။ကျုပ်ရဲ့ဆရာတော်အရှင်ဩဘာသားကလည်းဘေးကနေကြည့်နေတယ်တီလောကမယုံနဲ့နော်မယုံနဲ့ကျုပ်ကိုခတ်တူးတူးသတိပေးနေတယ်ကျုပ်ကလည်းမယုံပါဘူးနားမမနာတာကွခဏနေတော့ဂျွတ်ဆိုတဲ့အတန်ကိုကြုတ်ကြလိုက်ရတယ်
မစိုးစလောက်လေးနာသွားတယ်ကျုပ်စိတ်ထင်တော့ကျုပ်ရဲ့ယူပေါက်ထွက်သွားတယ်လို့ထင်တာပဲကွဒီမှာနေမဲ့ကျုပ်ရဲ့ဆရာတော်အရှင်ဩဘာသာကိုယ်တိုင်ငွေရောင်အချောင်းလေးတစ်ခုကိုကျုပ်မျက်လုံးနှလုံးကြားတွေကဖောက်ထားတဲ့အပေါက်ကနေတဖြည်းဖြည်းချင်းထိုးသွင်းနေဆရာတော်ကြီးကတော့မန်တန်းကိုမနာနဲ့ရွတ်နေတာပဲကွကျုပ်ဆရာတော်ကတော့ငွေရောင်အချောင်းလေးကိုကျုပ်မျက်လုံးကြားထိုးသွင်းနေတော့မယ်ခဏနေတော့ကျုပ်မျက်လုံးထဲမှာမီးတောက်တယ်လို့ဝင်ကနေတောက်သွားတယ်။အံ့ဩစရာကောင်းတာကတော့သူ့ဤတစ်စက်မှမထွက်တာပဲကွ။ရတော့ဆရာတော်ကြီးရဲ့မိန်ပေးတဲ့ဟိဆရာတော်ကြီးရဲ့မန္တန်ရွတ်တန်ကလည်းတီကနေရက်သွားတယ်။ကျုပ်မျက်လုံးနေထဲမှာရောင်စုံအလင်းဆက်ဝန်းကြီးပဲပေါ်နေရဲ့။ကျုံနာကိုကပီလာကြီးရဲ့ဆရာတော်သုံးပါးရဲ့ဘီမှာရွှေရောင်နေဖြာထွက်နေတာကိုကျုပ်မြင်နေရတယ်ကွ။ဩလူကြီးရဲ့ကိုခန္ဓာမှာအလင်းရောင်နေဖြာနေတာကိုလို့ကျုပ်စပြီးသိလိုက်တယ်။အားလုံးနေရာကြပြီလုံးဆရာရှိတာဆက်လုပ်ကြပြီတော့ဘာမို့ဆရာတော်ကြီးကတောင်းဝေးကြီးတရောက်တော့ထောက်ပြီးတော့ထွက်သွားတယ်ကွဆရာတော်ကြီးပြန်ကြွားသွားတော့မှကျုပ်ရဲ့ဆရာတော်အရှင်ဩဘာသာကပြောတယ်တီလောကမင်းရဲ့မျက်လုံးနှလုံးကြောက်ကိုထိုးသွင်းထားတာကတေတာလေးတစ်ခုပဲအဲ့ဒါကိုမနှုတ်ဖဲသုံးဘက်တီတီထားရမယ်ဒီအခန်းကိုအမောင်းချတာမယ်ဘေးကနေလိုက်ကားရီအပြေးကားထားမယ်မင်းရဲ့မျက်လုံးတွေကိုအနဲ့ရောင်ပိတ်စားနဲ့ပတ်ပြီးတော့စီးထားမယ်ဒီခန်းထဲမှာမင်းနေလို့စားလို့ဖြစ်အောင်အားလုံးစီစဉ်ပေးထားမယ်။မင်းကိုဖုန်ကြီးတွေရဲ့လက်ကျလာဆောင်နေမယ်။မင်းလှုပ်ချင်တာတွေသူတို့ကိုပြောကြားလာဒီလောက။ဆရာတော်တွေကကျုပ်ကိုထားခဲ့ပြီးအခန်းမြင့်ကိုထွက်သွားကြတယ်။ခဏနေတော့ဖုန်ကြီးတစ်ပါးရောက်လာပြီးကျုပ်ကိုအဖော်လုံနေပေးတယ်။ကျုပ်လိုတာတွေလုပ်ပေးတာပေါ့လေ။ကျုပ်ကတော့အချိန်ရာတိုင်းတမထာပဲလုပ်နေလိုက်တယ်။အချိန်ကုန်လို့ကုန်မှန်းတော့မသိတော့ဘူးပေါ့ကွယ်။သုံးဘက်ပြေလို့ထဲထားတဲ့တေသားစာလေးထုတ်လိုက်ပြီးအမောင်ကန်လေးကနေကျုပ်ကိုထုတ်လိုက်တဲ့နေကြတော့ကျုပ်မြင်သမျှဖုန်ကြီးတွေလူတွေရဲ့ဘေးမှာအယောင်နေဖြာထွက်နေတာကိုကျုပ်တွေ့ရတော့တာပဲကွလူပုံစံအတိုင်းအယောင်နေထွက်နေတာကွအတွင်းဆုံးကိုရောင်ရဲ့အပြင်မှာအထက်ထက်ကထားတဲ့အယောင်တွေကိုပါကျုပ်မြင်လာရတယ်ကျုပ်ဆရာတော်အရှင်ဩဘာသာကပြောတယ်တီလောကမင်းကငါတို့နဲ့တအုပ်စုတွေဖြစ်သွားပြီလေးကျင်းမှုကိုဘယ်တော့မှရှော့မချလိုက်နဲ့သိလားဟုတ်တယ်မော်တာတီးရဲ့ကျုပ်ကလူတွေရဲ့အယောင်တွေကိုကြည့်ပြီးထက်တလဲလဲလေးလာလိုက်တဲ့အခါကျတော့လူတွေဘလောက်ပဲဟန်ဆောင်ဟန်ဆောင်သူတို့ရဲ့ပကတိစိတ်ကိုကျုပ်ကသိနေရတယ်။အဲ့ဒီကိုယောင်ကိုကြည့်ပြီးတော့သူတို့ရဲ့အနာဂတ်ကိုသိနိုင်အောင်ကျုပ်ရဲ့ဆရာတော်အရှင်ဩဘာသာကနီးစနစ်တွေတင်ပေးတယ်ကွ။ဒါပေမဲ့မော်တာတီးကျုပ်တင်တဲ့များပညာတွေကိုစာအုပ်စာတန်းနဲ့ရေးခွင့်မခွင့်မရှိဘူးကွ။အားလုံးကိုခေါင်းထဲမှာမှတ်မိနေအောင်အဖန်တလဲလဲပွားများမှတ်သားရတယ်။ဂါရာရီမန္တန်ဒီကအစစိတ်နဲ့ပဲမှတ်ရတာကွ။လူတွေဟာကုသကံကြိုးပြီးတဲ့အချိန်မျိုးကံကောင်းနေတဲ့အချိန်မျိုးဆိုရင်သူတို့ရဲ့ကိုယောင်တွေကတောက်ပနေတာကွအကုသကံဖြစ်စည်းတဲ့အချိန်ကံဆိုးမုန်းမောင်နေကြတော့မယ်ဆိုရင်တော့လူတွေရဲ့ကိုယောင်တွေကမှိန်ငိုနေတော့တာကွအေးကိုယောင်အနှက်ထွက်ပြီဆိုရင်တော့တည်တော့မယ်ဆိုတဲ့နမိတ်ပေါ့ကွဒီမှာရင်မဲကျုပ်တို့ကဘယ်တော့တည်မှာတုံးဘလို့တည်မှာတုံးဆိုတာကိုသိအောင်ကြည့်နိုင်တယ်ဒါပေမဲ့တည်မဲ့လူကတော့ဒီအကြောင်းကြီးပြောပြခွင့်မရှိဘူးကွကျမ်းမာရေးညံ့မယ်သတိထားပါဆိုတာတော့ပဲပြောလို့ရတယ်နောက်တော့ကိုယောင်တွေကိုကြည့်ပြီးလူတွေမှာဗာယောဂါတွေဖြစ်နေတယ်ဆိုတာသိလာခဲ့တယ်။မင်းတို့အနောက်တိုင်းသိပ္ပံဆရာတွေကိုလူမရတဲ့ကင်ဆာတို့ဗာတို့ဆိုတာတွေကတကယ်တော့မဖြစ်ခင်မှာကြိုပြီးတော့မသိလို့ကွ။သူတို့ကယောဂလက္ခဏာပြတော့မှစမ်းသပ်လို့ရကြတာ။ကျုပ်တို့ကကိုယောင်တွေကိုကြည့်ပြီးဘလို့ယောဂမျိုးဖြစ်တော့မယ်ဆိုတာကြိုသိနေတော့စီးရီကြိုတိုက်နေတာပေါ့ကွ။စိုးရင်စရာယောဂတွေကဖြစ်ကုန်မလာတော့ဘူးမောင်တာတွေရဲ့။ပြီးတော့ကျုပ်တို့ကယောဂဖြစ်ရတဲ့အကြောင်းရင်းကိုအတိအကျသိနိုင်တော့အဲ့ဒီရင်းခံကိစ္စကိုကုသပေးကြတာဒီတော့ယောဂတွေဒီမှာအမြင့်ပြက်ပြောက်ကင်းကြတာပေါ့ကွဘိုးအဲ့ဒီပညာတွေတက်တော့ဗာဆက်လို့ရအောင်ဗျကျုပ်ကိုတရုတ်ပြည်ယူရီးယားပြည်ကမ်ဘူချာပြည်အဲကမ်ဘူချာပြည်ဆိုတာကမင်းတို့အခုခေါ်နေတဲ့ကမ်ဘောဒီးယားပြည်ကိုပြောတာကွပြီးတော့အိန္ဒိယပြည်တွေကိုလှည့်လည်ပြီးစေကုခိုင်းနေလူတွေရဲ့အနာဂတ်ကိုကြည့်ပြီးသတိပေးတင်တာပေးရတာပေါ့ကွကျုပ်ကနောက်ပိုင်းမှာတရုတ်စကားကလာစကားယူရီးယားစကားတွေပါတက်သွားတာကွဘိုးကိုအဲ့ဒီရက်ကလူတွေကတော်တော်ယူသေးကြမှာပေါ့နော်ယူလဲယူသေးအားလဲကိုးကြပါလေလေယူရီးယားဘရင်ရဲ့ဆွေတော်မျိုးတော်တွေကအစအဘိုးကိုပင်ပြီးတော့ဈေးကူးသားကြတာကွအဘိုးကိုဈေးကူတော်လို့ခေါ်ကြတယ်ဘိုးစိုးစိုးကပြောတဲ့အထဲမှာဝိညာဉ်နဲ့ခီးသွားတာလို့ပြောတယ်နော်အဲ့ဒါဘာဟုခေါ်တာတုံးဘိုးရဲ့ကျုပ်ဆရာတော်ရဲ့အမိန့်ကြောင့်တိဘက်လာမကြီးကကျုပ်ကိုသင်ပေးရတာကွခန္ဓာကိုယ်ကြီးတွေကနေဝိညာဉ်ကိုခွာထုတ်တာပေါ့ကွအဲ့လိုမျိုးကျုပ်လုပ်တတ်တယ်ဘူးရဲ့ဟေးဟုတ်လားမောင်တာလေးဘလို့တတ်တာတော့
จ้ามิวมาจองแต่ตรงอ่ะเจ้าตัวเงินจีนบาเช่สูเรกองเต็มไปด่าพี่ตู้ก็ตู้เย่เหมยซาอภิมอนเซียโรจีเต็มไปด่าหลุบอยู่เลยเฮ้เฮาล่ะหมาวดาดิอะคูอะล่ะลงนี่ล่ะเว้ล่ะอะคูก็ไม่ลงดอกปูเย่เฮ้บาเช่ลุรงกว่าโหดโลกเจ้าตองบะเลกงหลุขอเรเจ้ยั่วจีเว้ตวาพี่รอไอ้กะกองนี่เนี่ยญาเบกะซ่าด่าปูเย่เปลี่ยนยอมมะล่ะลูกจุกโกเสียจีติยอกกะเปลี่ยนขอไปย่าดาไอ้นี่กระเเละจุกมะลุเยร่อดาเวปูเยหมองดาดีกะตอตอซ่อดาเวโอเอลีกะลีเวซ้อมาบ่อลีดาดีอบูทำเมนจุยอกทำเมนวายเปลี่ยนมีบีอบูพ่อยอมลูกแม้มาตะคาเรวนซ้าไลกวาตะจีอูกูเด็งกะบยอดาบะจุกตะแตดีตะคาตะจีไอ้มาปะทะมาซงทำเมนซ้าอูดาเวบิวทำไมวายมาตะจีก็จะตาอัศแช่ตะขั่วอะย้วยส่งยอตะขั่วงยันจอกมีผุบีสีเนี่ยอ๋องสิ่นท่าดากะตะขั่วบะพี่รอขยันญินดีปั่นถุยเปาะกะตะขั่วเว้มแม่นี่เด้งะเปาะดีผีจ้านนี่โกฉุยบีบะกันเน่แท่ทาดียาบิ้วตะจีเอ็งกะอโบถิ่งโกจุยเด้ทำไมวายกะรออะหมายมะบะทำไมซ่ารอจุกกะตาซาซาเน่นะบะกันหลอกซ่าดาบะอโบกะซู้ซู้บองทำไมโกโลเบ้ซ่าเด้พี่รอมางะเปาะดีตะลงซ่าเด้ทำเมนซ้าบีราเนี่ยอาจารย์ไว้มาถ่ายพี่รอสกาซะเปียวเลยวิญญ์ขวาราวอโบเปียวป่ะเมหมองดาดีเปียวเลยกูว้าทุบดาบ่กวยโอเคบูกูว้าทุบจ้าในเนี่ยมาอีเจ็ดดิหลุดดาก็รอตั้วเจินในเนี่ยกูอายุซู้ไสบีท่าดากวยซะ4จิงกาซามาเสียตะมาก็เอ้มุ่ยฉะไปยาเลยกูก็อายุซู้ไสท่ายาเลยไอ้เปียวราเนี่ยตะไยเนี่ยกูว้าก็ซู้ไสท่าในเนี่ยกูยกตัวราบ่กวยหมองดาดีก็ไอ้หลุหลุดดาล่ะกวยဟုတ်ပါတယ်ဗျဒါပေမဲ့ကျုပ်ကဆရာသမားမရှိတော့ကိုဟာကိုပဲအိပ်ပျော်အောင်စေရောရုပ်ကောဘာမှမတွေ့ပဲငြိမ်ထားပြီးသွားမယ့်နေရာကိုစူးစိုက်ထားလိုက်ရတာပေါ့ဗျ။အော်အေးဒါဆိုရင်မောင်တာဒီကတဆင့်ကျော်လို့ရတာပေါ့ဆရာမရှိတော့ချက်ချင်းပဲဖြစ်မှာတော့ဟုတ်တယ်ဗျရဲ့ကျုပ်လေးကျင်တာ3လ4လလောက်ကြာမှဆဖြစ်တာဗျဟုတ်တာပေါ့ဟုတ်တာပေါ့အေးဘိုးကနောက်တနည်းပြောရအောင်မေဒါကတော့တိဘက်ကလာမကြီးရဲ့နီးပေါ့ကွယ်ဒါလဲဆဆချင်းမှာဆရာလူတာပဲကွယ်ဆရာတွေကအိမ်မွေးချပီးပြီးကိုဝါးကိုထွက်လာအောင်အာယုံဆိုင်ခိုင်းတာပက်လက်အိမ်နေတဲ့အတိုင်းကိုဝါးကထွက်လာတာတော်တော်မြင့်သွားမှအောက်ကိုငုံကြည့်ရင်ကိုရဲ့ခန္ဓာကိုယ်ပြန်တွေ့ရတယ်ငွေရောင်ကျိုးမြင့်လေးတန်းလို့ကွယ်ဘယ်နေရာမဆိုစိတ်ညွတ်လိုက်တာနဲ့ရောက်သွားနိုင်တယ်ဟာတိဘက်ကြီးကတော်တော်ကောင်းတာပါလားဘိုးရဲ့ဒီလိုတော့မဟုတ်ဘူးမောင်တာကြီးရဲ့နှမျိုးစလုံးအတူတူပဲကွအစာလေးသာကွာတာနောက်ပိုင်းကျွမ်းကျင်သွားရင်တော့အတူတူပဲဆွမ်းဆောင်နိုင်တာပဲကွဝိညာဉ်ခွာတာကျွမ်းကျင်သွားတော့ဘာဖြစ်နိုင်တော့ဘူးရဲ့ဟာလူကလေးရဲ့ဝိညာဉ်ခွာတဲ့ပညာရဲ့အဆုံးကတည်ခြင်းရဲ့ဟိုဘက်ကိုရောက်အောင်သွားနိုင်တာပေါ့ကွဗျာဟုတ်တယ်မောင်တာဒီတည်ခြင်းရဲ့ဟိုဘက်သွားပြီးပြန်လာနိုင်အောင်ကြင့်ရတယ်ဟာဒီလောက်အထိတောင်လားဘူးရဲ့ဟုတ်တယ်မောင်တာဒီအချိန်ကန့်သက်ချက်တော့ရှိတာပေါ့ကွယ်တိတ်ကြသွားရင်တော့ပြန်လာလို့မရနိုင်တော့ဘူးပေါ့ကန့်သက်ချက်အချိန်တွင်ပြန်လာနိုင်ရင်တော့ဟင်ဘာဖြစ်တော့ဘူးရဲ့နောက်တဘောကစက်နေပေါ့ကွယ်ဟာဒီလူကအိုမင်းမသွားတော့ဘူးလားဘူးရဲ့မင်းတည်ခြင်းရဲ့ဟိုဘက်ကိုသွားပြီးပြန်လာတဲ့အရွယ်ကအသက်50ပဲဆိုတာတော့လေအဲ့ဒါထပ်ပို့ပြီးတော့မအိုတော့ဘူးမောင်တာဒီရဲ့အဲ့ဒါဆိုရင်ဘို့တည်ခြင်းရဲ့ဟိုဘက်ကိုဘယ်နှကြိမ်သွားပြီးတော့ဘယ်နှကြိမ်ပြန်လာလို့ရလဲဗျဒီရထီတော့မောင်တာဒီမသိချင်ပါနဲ့ကွယ်ကျုပ်သိချင်တာနည်းနည်းများသွားပြီဆိုတာသိလိုက်လို့ပါဇက်ကိုစိတ်ထားလိုက်ရတယ်ဗျအဘိုးထိန်ကသူ့အဖေတကြီးဦးဖိုးစင်ရဲ့ငယ်တငယ်ချင်းဆိုတာကိုယုံကြည်သွားတဲ့ကျုပ်တို့တကြီးကတော့အဘိုးထိန်ကိုသူ့အိမ်မှာပျော်သလောက်နေဖို့ပြောတာဗျတိတ်ကြကြတော့နေလို့မရဘူးလူကလေးမောင်ဘိုးထိန်ကျုပ်မှာသွားစရာကိစ္စတွေရှိနေတယ်ကွ။ဒါပေမဲ့ကျုပ်တလားလောက်နေပြီးဟောရီရွာနဲ့အနီးနားရွာတွေကိုလှည့်လည်သွားလာပြီးတော့စေဝါကူတာပေးခြင်းနဲ့ကွ။ဟာစိတ်ချပါဘူးရဲ့ကျုပ်လိုက်ဖို့ပြီးပါမယ်။ကျုပ်ကတက်တက်ကြွကြွပြောလိုက်တော့တကြီးကသူ့အိမ်ကလည်းနဲ့လိုက်ဖို့မယ်အကြောင်းစေရင်ကောင်းကိုယ်စဲကလဲမောင်းရမယ်ဆိုပြီးတော့အမိန်ထုတ်တယ်ဗျ။နောက်နေ့မှာတော့ထဏောင်းကုန်းရွာတွေကမကျန်းမာတဲ့သူတွေကိုအဘိုးထိန်ကစေစားကူပေးတယ်ကျုပ်ကပါလဲမျက်စိပြလို့အဘိုးကမျက်စင်းရောစားစီရောပေးတယ်အဘလဲချက်ချင်းကိုတက်တော်သွားတာပြု
နောက်နေ့ရောက်တော့ဗန်ဝေးကုန်းတကြီးအိမ်မှာထိုင်ပြီးတော့ဆေးကုတယ်။နောက်တနေ့မီလောင်ကုန်းနောက်တနေ့ကျတော့ကျုပ်တို့ရွာဒီလိုနဲ့အဘိုးထင်ကတလားလောက်ဆေးကုပေးပြီးတော့တခြားရွာတွေကပါတရင်ကြပြီးလိုက်လာကြတာဗျာ။ကျုပ်ကတော့အဘားထင်ပြီးမှလူလေးသေးမရှိအောင်ဆောင်ရွက်ပေးရတာပေါ့ဗျာ။အဘိုးထင်ကဆေးကုရင်နဲ့လူလေးရဲ့အနာဂတ်ကိုပြောပြတယ်။ဆုံးမတဲ့နဲ့လူကိုလည်းဆုံးမတယ်ဗျာ။တချို့ရွာတွေမှာကြတော့အဘိုးထင်ကကုသိုလ်အကုသိုလ်ကိုခွဲခြားသိဖို့တရားဟောတယ်။အဘိုးထင်ကအသက်80အထိရဟန်းဝင်တဲ့နိုင်ငံတော်တော်များများကိုလှည့်ပြီးသွားလာခဲ့တာဆိုတော့တရားဟောအလွန်ကောင်းတာဗျ။လူတွေကအဘိုးထင်ကိုငွေတွေကြောကြတယ်။အဘိုးထင်ကတော့တပြားတစ်ချက်မှကိုလက်မခံဘူးဗျ။ဘယ်ရွာကဘယ်အိမ်မှာပဲထမင်းကြွေကြွေအဘိုးထင်ကထမင်းကိုလို့ပဲစားတယ်။ပုပ်ဝါယုံကြောင်းကကျုပ်ဆရာတော်ဦးကုနာကိုလည်းစီဝါကုသပေးပြီးတော့တမထာအာထုပ်ပုံအာထုပ်နီကိုတိတိကျကျသင်ပေးခဲ့ဗျ။တလားကြော်ကြော်လောက်နေပြီးတော့ဘလူမကိုတောင်းပန်လို့မရတော့ဘူးအဘိုးထိန်ပြန်သွားတယ်အဘိုးဘယ်ကိုသွားမှာတော့ဆိုပြီးကျုပ်ကလဲပေါ်မှာမေးတယ်အဘိုးကိုမျိုးရောက်အောင်ကျုပ်ကလဲနဲ့လိုက်ပူတာလေဗျာကျုပ်မေးတော့အဘိုးထိန်ကပြောတယ်ဗျကျုပ်ဒီတစ်ခါတီးဘက်ကိုသွားရလိမ့်မယ်မောင်တာဒီနေနေတော့ကြာလိမ့်မယ်နောင်တော့အဘိုးတို့ဆရာတစ်ပည့်တွေပျော့ပျော့ရွှင်ရွှင်ပြန်တွေ့ကြမှာပေါ့ကွာအဲ့ဒီစကားကအဘိုးထိန်ကျုပ်ကိုနောက်ဆုံးပြောခဲ့တဲ့စကားပဲဗျအခုချိန်ထိတော့အဘိုးထိန်နဲ့ကျုံနဲ့တခါမှပြန်မတွေ့ကြသေးပါဘူးဗျာ ဘသူကယုံမာတော့ဗျာကျုပ်ပြောလဲခမည်းမယုံဘူးခမည်းပြောလဲကျုပ်ယုံမှာမဟုတ်ဘူးဒါပေမဲ့ဒါကတကယ်ဗျတကယ်ကိုရှိနေတာအမှန်အတိုင်းပြောရရင်ကျုပ်လဲဒီเจ้าကိုဘယ်တော့မှသိခဲ့တာမဟုတ်ဘူးဗျကျုပ်ကလည်းကျုပ်ရဲ့ဆရာသမားတွေကဒီအကြောင်းကိုဘယ်တော့မှပြောခဲ့တာမဟုတ်ဘူးလေဗျာ။ဟုတ်တော့လေဟုတ်တယ်ဗျာ။တာတီဆိုတဲ့ကျုပ်ကဆရာမမဟုတ်တာ။ဆက်ဆက်စုစုလှုပ်ချင်လို့သာဆရာရီနောက်ရှောက်လိုက်နေရဲကောင်းလေဗျာ။ဒီတော့လေကျုပ်ကိုဆရာအစဉ်ဆက်လက်ဆင့်ကမ်းပြီးပညာပေးတယ်လို့တော့ဘယ်သူမှပေးကြမှာမဟုတ်ဘူးလေဗျာ။ကျုပ်အရီကိုရောက်သွားခဲ့တဲ့အကြောင်းရင်းကဒီလိုဗျာ။ဗန်မွေးကုန်းကတင်းစော်လိုအိမ်မှာပုံနဂတိုက်တယ်လို့ပါလို့ဖြစ်တာကစားတာပေါ့ဗျာ။ဗန်ဝေးကုန်းကကျုပ်တငယ်ချင်းတင်းစော်ဆိုတာကျုပ်ပြောခဲ့ဘူးပါလေကျုပ်နဲ့ဒီကောင်တွေကမြို့ချောင်းတက်တုံကအတူတူတက်ကြတာလေဗျာစောင်းတွင်းကြီးဗျနရော်လာပြာသူလာတာကျုပ်မမမိတော့တာရွာတွေကကြောက်ခဲတို့တမနီတို့မြက်ပြူတို့အုပ်စုတွေနဲ့ကျုပ်ကဝိုင်းထဲမှာမီးလုံနေတာဗျနှမ်းရိုးတွေမီးရှို့လို့ပေါ့ဗျာရင်နွေးကြမ်းလေးတောက်လိုက်ကျုပ်ကြုံခဲ့ဘူးလားလေဒီကောင်တွေကိုပြောပြလိုက်ဒီကောင်တွေကလည်းကျုပ်ကိုနှိုက်နှိုက်ချွတ်ချွတ်တွေမေးကြတာပေါ့ဗျာဟဲ့ကောင်တာတီတာဒီငါဘာကတင်းစော်ပါတင်းစော်ရဲ့အတန်ကြီးကဝိုင်းဝါးကနေပေါ်လာတာဗျကျုပ်တို့ရွာတွေမှာကခမည်းတော်မျိုးတွေမှာလို့ဓမီတိုင်ရှိတာမှမဟုတ်တာမှောင်လို့ပေါ့ဗျာဟင်တင်းစော်ပါလားဒီကောင်ညာကြီးမှုချုပ်ဘာဖြစ်လာတာတော့ကျုပ်ကတယောက်တည်းခတ်တူးတူးပြောလိုက်ပြီးတော့တင်းစော်ကိုလှမ်းခေါ်လိုက်တယ်ဟာတင်းစော်ကြီးလားလာလိကွာဝင်ခဲ့ဝင်ခဲ့ခါဟာလက်ထားတဲ့ဝိုင်းနကားကိုတွန်းပြီးတော့တင်းစော်ကဝင်လာတယ်။ဝိုင်းနဲ့ဝင်နေဆိုတာနဲ့ဒီကောင်ကကျုပ်စီကိုတန်းပြီးတော့ရှောက်လာတာဗျ။လာတင်းစော်ဒီထင်းနှုံးပေါ်မှာပဲထိုင်ကွာ။ငါကတော့အေးရာနဲ့ကလေးလေးခေါ်ပြီးမီးလုံနေတာကွာ။တင်းစော်ကကျုပ်ထိုင်တဲ့ထင်းနှုံးကြီးမှာပဲကျုပ်ဝေးမှာကပ်ပြီးတော့ထိုင်လိုက်တယ်။ဒီတော့မှကျုပ်ကဒီကောင်ကိုတီးတီးချာချာကြည့်လိုက်မိတာဗျ။ဒီကောင်တကူလုံးချွေးလေးကိုရွှဲနေရဗျို့။ဒီလောက်အေးတဲ့အချိန်ကြီးမှာဒီကောင်ချွေးရီရွှဲနေတော့တိန်းစော်တရားဒရကြမ်းပြေးလာတဲ့ပုံပဲဗျ။တိန်းစော်မင်းပြေးလာတာလား။ဘာအရေးကြီးလို့တုံးကွာ။ကျုပ်ကမ်းပြလိုက်တဲ့ရင်နွေးချမ်းပကံကိုနှကမ်းမှတီးပြီးတော့ဖရူဖရူနဲ့တောက်ချလိုက်တယ်ဗျ။ပြီးတော့နောက်တစ်ခွက်ထပ်တောက်တယ်။ဒီတော့မှဒီကောင်အမောပြေသွားပြီးကျုပ်ကပြောတာဗျ။တာဒီငါတို့အိမ်မှာထူးထူးဆန်းဆန်းနေထားဖြစ်နေလို့ငါကြောက်ပြီးတော့မင်းစီကိုတန်းပြလာတာကွာ။ဟေးဘာရီဖြစ်လို့တုံးတင်းစော်ရငါတို့အင်ကြီးကိုမင်းသိတာပဲတတရကျောင်းနိုင်ရည်နဲ့အဘားဆောက်ထားတာပဲဟာခေါင်ကလည်းနှလုံးနဲ့ပဲလေအေးလေကွာဟုတ်သားပဲဗန်မွေးကုန်းမှာမင်းတို့အင်ကအင်ကြီးအင်ကောင်စင်းရင်ဝင်တာပဲကိုအေးကွာအခုအဲ့ဒီအင်ကြီးကတကြွကြွနဲ့ရိန်ထိုးပြီးတော့လှုပ်နေလို့ကွာဟေးအင်ကြီးကလှုပ်နေတယ်ဟုတ်လားတင်းစော်ဟေးဟုတ်တယ်ငါတို့အိမ်ကအရှိလေလေကွာအဲ့ဒါတောင်ထဲမြောက်ကိုရိမ်းထိုးပြီးတော့လှုပ်နေတာကွာဟာဘလို့ဖြစ်တာတုံးကွာမသိဘူးဒါတရားအိမ်နေချင်းဝိုင်းချင်းကတ်နေတဲ့ဘိုးတီလာတို့အကြီးစိတ်ညိုတို့ကိုခေါ်ပြတော့လဲ
ဗိုလ်တီလာတို့ကဟာမလုပ်ပါဘူးကဘယ်မှာလုပ်လို့လုံးဆိုပြီးပြောတယ်။ဒါပေမဲ့ငါတို့အိမ်သားတွေကတော့အိမ်ကြီးလုပ်နေတာကိုလူတိုင်းသိရဲ့ကွာ။ဟေးဘလူဖြစ်တာတုန်းကွာ။အဘားနဲ့အမေကလည်းတာတိကိုချက်ချင်းသွားခေါ်ကြည့်ပဲပြောနေတာကွာ။အေးပါသိန်းစောရငါလိုက်ခဲ့မှာပေါ့။ကိုကြီးတာတိကျုံနဲ့တမဏီလည်းလိုက်ခဲ့မယ်လေဗျာ။ဟာကြောက်ခဲနဲ့တမဏီကလည်းမကြောက်မလန့်ကွာဒီကလေးတွေနဲ့သိန်းစော်ကကြောက်ခဲတို့ကိုဟန့်တာဗျ။ကြောက်ခဲတို့နှစ်ယောက်ကလည်းဗန်ဝေးကုန်းတီပါလုံးနဲ့လူခင်နေပဲဟို။ကိုကြီးသိန်းစော်ကျုပ်တို့ကကိုကြီးဓာတ်တွေနဲ့လိုင်းနေကြပါဗျ။ဟေးဒီကောင်းကြီးပြောတာဟုတ်လားဓာတ်တွေ။အေးဟုတ်တယ်သိန်းစော်ရ။ကြောက်ခဲနဲ့တမဏီကတော်တော်အားကိုးရတယ်ကွာ။ဟာဒါဆိုရင်လည်းလိုက်ခဲ့ကြပါကွာ။ကိုကြီးသိန်းစော်ကတိမှမသိတာ။ကျုပ်ကအိမ်မော်တက်ပြီးတော့အဘနဲ့အမေကိုအကျိုးချောင်းပြောစီလွေယူပြီးလိုက်ခဲ့ရတာပေါ့ဗျာ။ဝိုင်းနေကမိတွေငိမ့်ပြီးမြက်ပြူတို့ကိုတော့အိမ်ပြန်ခန်းလိုက်ရတာပေါ့ဗျာ။သိန်းစော်တို့အိမ်ဝိုင်းဝကိုရောက်တော့အားလုံးငိမ့်လို့ဗျ။ခွေးတော်မဟောင်းဘူး။သိန်းစော်တဝိုင်းလုံးလဲငိမ့်လို့ပါလား။ငိမ့်ဆိုအဘရောအမေရောငါအမရောဗိုးတီလာတို့ဝိုင်းနေပြေးကြပြီလေကွာ။ခွေးတွေပါပြေးတာဒါရီရ။ကျုပ်ကဝိုင်းနေဝင်ပြီးတော့အိမ်ကြီးဘော်ကိုတက်ခဲ့တယ်။သိန်းစော်ကမီးမုတ်ထားတဲ့လာတာမိုင်ကိုမီးကပ်ခတ်ပြီးတော့မီးပြန်ထွန်းလိုက်တယ်။အိမ်ကြီးထဲမှာလင်းသွားတာပေါ့ဗျာ။ဟာလှုပ်ပြီဟိတာဒီတွေ့လားကွာလှုပ်ပြီလှုပ်ပြီ။ဟုတ်တယ်ဗျ။သိန်းစော်ပြောတဲ့အတိုင်းအိမ်ကြီးကတောင်းမြောက်ရင်ထိုးပြီးတော့လှုပ်တာဗျ။ကြောက်ခဲနဲ့တမဏီတော်လမ်းပြီးတော့ထန်းချလိုက်တယ်။ကျုပ်လည်းဆလွေတိုင်းထားတဲ့ဈေးလွေထဲကမျက်ကွင်းဆေးကိုထုတ်ယူပြီးတော့သိန်းစော်တို့ကြောက်ပြန်မှသွေးလိုက်တယ်။ညကွင်းစိတ်ကွင်းပြီတာနဲ့ကျုပ်ကပရင်ပေါက်ကနေအပြင်ကိုကြည့်တယ်။ဘာမှမတွေ့ဘူးဗျ။အိမ်ရဲ့တောင်ဘက်မြောက်ဘက်အနောက်ဘက်အရှိဘက်စုံအောင်ကြည့်တယ်။ဘာမှမတွေ့ရဘူး။ကျုပ်လည်းအတွေးနဲ့နဲ့ကြက်သွားတာပေါ့ဗျာ။ဟာအိမ်ကြီးကတော့လှုပ်လာပြန်ပြီဗျ။ကျုပ်လည်းအိမ်မော်ကဆင်းပြီးတော့ဝိုင်းထဲမှာရှောက်ကြည့်တယ်။ဘာမှမတွေ့ဘူးဗျ။အဲ့ဒါနဲ့အိမ်ကိုတပတ်ပတ်ကြည့်တယ်။ကျုပ်နောက်ကသိန်းစော်နဲ့ကြောက်ခဲလို့နှစ်ယောက်ကထက်ချက်မကွာလိုက်လာတာပေါ့ဗျာ။အိမ်ကြီးကလှုပ်နေတာပဲဗျကျုပ်လည်းအကြံအိုက်နေပြီးဝိုင်းဘဝကိုရှောက်လာတယ်ကျုပ်သစ်ပင်ကြီးကိုမော့ကြည့်ပြီးတော့စဉ်းစားတယ်အဲ့ဒီမှာတရက်ပင်ကြီးတစ်ပင်ကတော်တော်ကိုမြင်တာဗျကျုပ်စိတ်ထဲမှာဝိုင်းကြီးတစ်ခုလုံးကိုအပေါ်စီးကနေကြည့်ကျင်တဲ့စိတ်ဖြစ်လာတယ်လာရောင်ဝါးဝါးလေးရဲ့အကူအညီကိုယူပြီးတော့ကျုပ်တရက်ပင်ကြီးဘဝကိုတက်ခဲ့တယ်ကိုကြီးတည်းသတိထားအောင်နော်ညာဘက်ကြီးမမြင်မဆန်းနဲ့အေးအေးငါသတိထားတယ်ကြောက်ခဲကျုပ်ကတရက်ကိုင်းတွေကိုတကိုင်းမိတကိုင်းတက်လာခဲ့တယ်။အမြင့်ဆုံးဂိုင်းကြီးပေါ်မှာတေးသေးချာချာထိုင်ချလိုက်ပြီးတော့ဝိုင်းကြီးတစ်ခုလုံးကိုအပေါ်စီးကနေငုံကြည့်လိုက်တယ်။ပြီးတော့သိန်းစော်တို့အိမ်ကြီးရဲ့ခေါင်းမိုးဘော်ကိုကြည့်လိုက်မိတယ်။ဟာကျုပ်ပါဇက်ကအတန်တော်ထွက်သွားသလားမသိပါဘူးဗျာ။ခေါင်းမိုးဘော်မှာကာယာကြီးခွာထိုင်နေတဲ့အကောင်ကြီးဗျ။နည်းတဲ့အကောင်ကြီးမဟုတ်ပါဘူးဗျာ။ခေါင်းကြီးကစိတ်ဝင်ပုတ်လောက်ရှိမယ်ဗျ။ကိုလုံးကြီးကယာဝင်ပုတ်လောက်ရှိတယ်။ကျုပ်ပြောတဲ့ပုတ်ဆိုတာစဘာထဲတဲ့ပုဂ္ဂိုလ်ပြောတာလေဗျာ။အောင်မလီဗျာ။ခြေထောက်ကြီးတွေကတစ်ပင်ပင်စီလောက်ကြီးကြီးဗျာ။အမွှေးအမြင်တော့မရှိဘူး။စင်ကြီးကြီးရဲ့အည်လိုမျိုးမဲမဲတွန်းတွန်းကြီးဗျာ။မြောက်ဘက်ကိုလှမ်းကြည့်နေတာဗျို။မျက်လုံးကြီးတွေကဟင်းတော့ပကံကြီးတွေလောက်ကိုရှိရဲ။ညီရဲပြီးတော့အပြင်ကိုပြုတ်ထွက်နေတာဗျာ။ဒါဘာကြီးတုံးဆိုတာကျုပ်ကတွေးနေမိတယ်။တစေကြီးလားတပည့်ကြီးလား။နရွက်ကတော့တိတ်အကြီးကြီးမဟုတ်ဘူးဗျာ။ကျုပ်တို့ခမားတို့အိမ်မှာခတ်တဲ့ဆလူရက်တောင်ကြီးလောက်ပဲရှိတာ။ဩလက်စတတော်ဒီလိုကိုခေါမိုးမှာကာယာကြီးခွာထိုင်နေတဲ့အကောင်ကြီးကကိုလုံးကြီးကိုရှေတိုးနောက်ဆုတ်လုံနေတာဗျ။အဲ့ဒါကြောင့်သိန်းစော်တို့အိမ်ကြီးကတောင်မြောက်ကိုရိမ်းထိုးနေတာ။ဟောဟောငြိမ်သွားပြန်ပြီ။အိမ်ကြီးလည်းငြိမ်သွားတယ်ဗျ။ဟောလှုပ်ပြန်ပြီဗျလှုပ်ပြန်ပြီ။ကိုလုံးကြီးကိုရှေတိုးနောက်ငင်နဲ့ရိမ်းထိုးပြန်ပြီဗျ။သူရင်ထိုးလိုက်တိုင်းအိမ်ကြီးကရင်တော့တာပေါ့ဗျာကျုပ်ကတရက်ပင်ကြီးဘော်ကနေတေချာပြန်ဆင်းလာတယ်ကိုကြီးတာဒီဘာတွေ့တုံဗျကျောက်ခဲကကျုံနားကိုကတ်လာပြီးလေတန်းခတ်အုပ်နဲ့မေးတာဗျတိန်းစော်လည်းကျုံနားကိုကတ်လာတယ်တာဒီမြင်ခဲ့လားအေးငါမြင်ခဲ့တယ်တိန်းစော်နေတဲ့အကောင်ကြီးမဟုတ်ဘူးကမင်းတို့အိမ်ခေါမိုးဘော်မှာကာယာကြီးခွာထိုင်နေတာအဲ့ဒီကောင်ကြီးကရှေတိုးနောက်ငင်ထထပြီးတော့ရိမ်းထိုးတာဟိအဲ့ဒါကြောင့်မင်းတို့အိမ်ကြီးကရိမ်းထိုးနေတာဟေးဒါဆိုရင်ဘလို့လုံးမလုံးတာဒီသိန်းစော်ငါကဆရာမမဟုတ်တာကွာငါဘလို့လုံးတက်မှာတော့
ဒါပေမဲ့မင်းမပူပါနဲ့ကွာငါမဖဲဝါကိုမနှက်ဖြတ်ညာမှာတေချာပင့်ပြီးတော့မေးပြပါမယ်ဟေးမနှက်ဖြတ်ညာမှာမေးမှလားတာတရဒါဆိုရင်ဒီကောင်ကြီးကငါတို့အိမ်ပေါ်မှာဒီတိုင်းရှိနေမှာပေါ့ဟုတ်လားမတော်လို့ရွာထဲဝင်ပြီးဒုက္ခပေးမှဖြစ်ကွာတငယ်ချင်းတာတိမင်းမဖဲဝါကိုဒီညာပဲပင့်ပါလားကွာဘာဒီလိုလဲပြောတာတရငါချက်ချင်းစီစဉ်ပေးပါမယ်အခုမှ၈နာရီပဲရှိသေးတာတာတရအေးကွာဒါဆိုရင်တော့မိပါသေးတယ်ကြက်တကောင်ချက်စံတခွက်ထမင်းချက်ကွာဖြစ်မလားတိတ်ဖြစ်တာပေါ့ကွာလာတာတိဘူတိလာတို့ဝိုင်းကိုသွားရအောင်ကျုပ်တို့တွေဘူတိလာနဲ့ရီးစိတ်ညူလို့ရင်ရောက်တော့တင်းစော်ကအကျိုးကြောင်းအလုံးပြောပြတယ်ဟာဒါဆိုရင်အချိန်မဆိုင်နဲ့လေကွာတင်းစော်ဝိုင်းနောက်ဖက်ကိုသွားပြီးကြက်တကောင်ဖမ်းပြီးတော့လှုပ်လိုက်အတမ်းမမီစေနဲ့နော်ဟဲ့စိညူမင်းကစံတခွက်မြန်မြန်ချက်စမ်းတမိမယ်တင်တဲ့မယ်ရင်ကမီးမွေးတဲ့လူကမွေးငေဦးသီးတစုံကိုထောင်းတဲ့လူကထောင်းမီးဖို့ကိုနှဖို့ခွဲပြီးတော့မွေးစမ်းထမင်းချက်တော့ဟင်းမာတပြိုင်နဲ့ချက်ရမယ်ညံလိုက်တဲ့ဘိုးတီလားဗျာတနာ ਈ လောက်ကြတော့ကျုပ်ကိုထမင်းတောင်ပြင်ပေးပြီဗျာဗန်ဝေးကုန်းတင်းချိုင်းကိုသွားဖို့ကျုပ်ပြင်ရတော့တာပေါ့ဗျာတိန်းစော်ကိုစောင့်နေတာဗျာဒီကောင်နဂရော်သွားခေါ်တယ်တိုက်ဆိုင်လိုက်တာမှဗျာမီလောင်ကတော်ထုံးကဒီညဗန်ဝေးကုန်းမှာအိတ်တယ်ဆိုပဲမနှက်ဖြံမှာရွာတော်မိုင်းကအိမ်တည်းမှာနဲ့တင်ပြီးဖို့ရဲ့ဗျာဟောလာပြီတင်းစော်လာပြီဗျဟာတင်းစော်တော့မှာတော်ထုံးလေးပါလာတော့နေရာကြပြီပေါ့ဗျာဗန်ဝေးကုန်းတင်းချိုင်းလေးကိုရောက်တော့ခက်ကြဲကြဲကူတလုံးကိုရှာရတယ်ပြီးတော့အဲ့ဒီကူကြီးပေါ်မှာငပြောဘက်ခင်းပြီးမဖဲဝါအတွက်စားပွဲကိုပြန်လိုက်တယ်ရေတစ်ခွက်လည်းဖလားနဲ့ချပီးထားတယ်ကူဝါမှာဖျောင်းနိုင်တဲ့တိုင်းထုံးပြီးတော့ကျုပ်ကမဖဲဝါကိုပင့်လိုက်တယ်။အကြီးတော်စိန်ညိုချက်ပြီးလိုက်တဲ့ကြက်သားဟင်းနဲ့ကမွေးကြိုင်ပြီးထွက်လာတာဗျ။ကျုပ်မဖဲဝါကိုစိန်ညိုပြီးတော့တေချာပင့်တယ်။အရှိနေထွက်အနောက်နေဝင်တောင်တငါကိုမြောက်တူဝန်တွင်ရောက်ရာရက်ရှိရာရက်ကနေမြန်မကြာလမ်းကကြွခဲ့ပါတင်းချိုင်းရှင်မှာမဖဲဝါဗျာ။ထဏောင်းကကျုပ်တာတီပင့်ဖိတ်ပါတယ်။ဒေါ်ထုံးကဒီအလုပ်ကိုကျုပ်နဲ့လုပ်နေကြဆိုတော့ပြောစရာတော့မလိုတော့ဘူးဗျာ။ကိုရှိမှာသပင်းဖြီချပြီးတော့ကျုံကျုံလေးထိုင်နေတယ်။လက်ဥကလေးချီလို့ဗောဗျာ။ဟော၊မဖဲဝါရောက်လာပြီဗျ။ဒေါ်ထွန်းကခြေလေးလက်တွေကိုွေးကောက်ပြီးတော့အဟီးဟီးနဲ့အော်နေတယ်။ဟော၊မတ်တက်ထားရပြီဗျ။ခုံလိုက်ပြီဗျ။ဒေါ်ထွန်းခုံလိုက်ပြီ။လွှာကနေခုံလိုက်တာဖက်ရွက်ကလေးလွင့်သွားတယ်လို့ပါပဲဗျာ။ဟော၊မဖဲဝါစားပြီဗျ။ထမင်းရောဟင်းရောကိုအားရပါရစားတာဗျ။ထမင်းစားရင်နဲ့ကျုပ်ကိုမော့ကြည့်တယ်ကျုပ်သိရပါဗောမဖဲဝါကကျုပ်ကိုမေးပြီလေဗျာကျုပ်ကမဖဲဝါကိုပြောပြလိုက်တယ်မဖဲဝါဗန်ဝေးကုန်းကအင်ဂျီတင်ရဲ့ခေါင်းမိုးပေါ်မှာအကောင်ကြီးတစ်ကောင်ရောက်နေတယ်ဗျတပတ်ကြီးလားတစ်စီကြီးလားတော့ကျုပ်မသိဘူးစင်ကြီးတစ်ကောင်ရဲ့အကြီးကွန်လို့မဲမဲကြီးဗျဟင်ဟုတ်လားဒါဒီဟာဒီကောင်ကြီးတစ်စီထောင်ကထွက်ပြေးလာတာပါလားဒီကောင်ကအင်းဝခေကလေးကကောင်ကြီးတိတ်ဆိုးလုံးလုံးထောင်ချထားတာ။ဗျာတစီကိုထောင်ချလို့ရလားဗျ။တစီထောင်ဆိုတာဘယ်မှာရှိတော့မဖဲဝါ။ရှိတယ်။ငရဲကူထဲမှာတစီထောင်ရှိတယ်။နေကြည့်ရင်ငါပို့ပေးမယ်။ဗျာမကြောက်ပါနဲ့။ငါခွေးကြီးနှက်ကြော်ကိုနင်းစီးပြီးလိုက်သွား။နှက်ကြော်နင်းကိုပို့လိုက်မယ်။အခုနင်းပြန်တော့အင်းဝတစီကြီးကိုငါပြန်ဖမ်းခိုင်းလိုက်မယ်။ဒီကောင်ကြီးကိုလွတ်ထားလိုက်ရင်ဗန်ဝေးကုန်းသားတွေဦးရီအသေးတွေနှုတ်ဆာခံရလိမ့်မယ်မဖဲဝါကဒေါ်ထုံးကိုစီးပြီးပြောတာဆိုတော့တင်းစော်တို့ကြောက်ခဲတို့လည်းကြားတာပေါ့ဗျာထမင်းရောဟင်းရောစားလို့ကုန်တော့မဖဲဝါထွက်သွားတယ်ဗျကျုံနဲ့တင်းစော်လည်းခွေခောက်ပြီးလဲကြသွားတဲ့ဒေါ်ထုံးကိုပြေးပွေပြီးတရီးအောင်လှုပ်ကြရတာပေါ့ဗျာကျုပ်တို့ဗန်ဝေးကုန်းကိုပြန်ရောက်တော့ကျုပ်ကတင်းစော်တို့ဝိုင်းထဲကတရက်ပင်ကြီးဘော်ကိုပြန်တက်ပြီးအင်ခေါင်မိုးဘော်ကိုကြည့်တယ်ဟာဟိုကောင်ကြီးကရှိနေတော့မယ်ဗျစောစောကလိုပဲမြောက်ဖက်ကိုပဲမျောကြည့်နေတာမဖဲဝါပြောသလိုဆိုရင်တော့သူနေခဲ့တဲ့အင်းဝမျိုးတော်ကြီးကိုပဲလွမ်းဆွတ်တန်းတားနေတာလားတော့မသိနိုင်ဘူးပေါ့ဗျာဟောလုတ်ပြန်ပြီဗျစင်ကြီးတကောင်ထဲကြီးတဲ့သူ့ရဲ့ကိုလုံးကြီးကိုရှီတိုးနောက်ငယ်လုတ်ပြန်ပြီဗျတင်းစော်တို့အင်ကြီးလည်းတောင်ထဲမြောက်ကိုရိမ့်ထိုးပြန်ပြီပေါ့ဗျာဟာဘာသန်နေတော့ဗျကျုပ်အတန်ကြားတဲ့ဘက်ကိုမော့ကြည့်လိုက်တယ်မဲမဲအကောင်ကြီးသုံးကောင်ဗျကောင်းငင်မှာပြန်လာတာဗျအတောင်မကြီးနှစ်ဖက်ဖြန့်လာတာရာခွက်တစ်ခွက်လောက်ရှိမလားပဲဗျစုစုပေါင်း3កောင်ဗျဟောလားយ៉ាងတော့ क्वे သွားပြီဗျဒီកောင်ကြီးတွေရဲ့တောင်မကြီးတွေကလားយ៉ាងကို क्वे သွားလိုက်တာဗန်ဝေးကုန်းတရွာလုံးကိုမှောင်ကျသွားတာဗျ
ha, ini kamu buat apa ni? Minta apa dia? Cacing memang ada tayar lagi dia. Besar juga le, dahih ini orang ni dia. Tapi memang nak jadi apa dia? Kau ni apa yang ada? Kau ni tunggu ni ke? Kau ni, letih ke? Wengan ni lagi ni, cipta ni, yang aku ni lambat lagi dia. Ha, tengok tu ini ye, kamu buat apa? Ada yang ni dia, sentai dia, yang awak dah siji, jodoh kita apa ni dia? Tersiji garo, logo malu naik naik dia. Eri Roma, naga tu senarai, atau memang jadi ni, tapi nak kau ngah. Enwa tersiji ye, lama jadi aku terpaksa ima biro. Kau ngah bawa pindah dua lagi ya. Senji dekau terjiji ye, tersiji aku suka dua lagi ramya. Kau dalam aku suka dua lalu, bapa bapa li bawa dua ribu. Macam awa bawa dua lalu soyanoh, ngaya aku jadi macam si ye tersiji kau ngah. Tersiji tu jadi aku terne, tersiji terjiji lagi lagi pindah dua ribu sini mebya. Tapi apa yang aku jual itu, mungkin ada pihak di aku tinggal di jauh kiri aku biang biang biar le. Di kau ni sura an an lono, pasal hal lono aku pilih jalan apa? Jauh biang biar ramu lu dulu yang jalan. Di sana tu biar aku yang lono nenek mahu yang jalan mahu biar. Tinggal ke tu apa ni mio, tu kemari yo tak kau biar, ini mahu biang biang lagi. Jauh ke le tinggal di mita juga, alam seno api sura aku titi caca biang biang lagi barai. Di kau ni dong tu ni biar. Jauh tu, tengok ke lembu mebiodi ye. Ha, malai ni tengok. Ngan ni jauh keru ni awak nebiam me. Mien ni kerok. Naya jaya dah pengi biam biro. Songgai yang bayi diwai nalai bawa. Jauh enbiam yau do takkan jauh bawa. Ema nyai thay lai do mabe cemang diro rapiu. Naga si boleh kali nafah tunggu apa lai biro jauh le ayah wengere. Lili dah lai rapiu. Tepen jiri sura yang tu ni rapiu. Juga terbang lalu wah tengah buat ni seni yang dibenci sama jenis rapia. Hey daddy, ni tersi tanggung tua jin melusu. Atang jarum mah juga nak gul leh jin milih. Seni yang dibenci ye hudu pegang ni terlalu rapia. Jom macam macam tu ni deh, jom yang lalu sih kau malih rapia. Paya cara deh sebenar seni yang dibenci awak buat ni dibenci benci hari. Jom jom mah solo mah pegang wah mian panjang biar deh bongsan rapia. Juga bapa mahu biaya di ubi, ngaji ni lah. Tadi, ni doa memula. Ngan najo aku kalah me, bapa mahu jauh ni. Ho yau yang dah najo aku bawa mesin ni, najo yang najuan apa aku kain dah. Tapi orang sura todo wila mahu bawa. Hari ni aku ngaruh biaya lu me aku, najo aku si doa yang aku kenal ini yau mawa. Ke, ngan najo aku kalah me. Ho. มาเผื่อว่าเย่คุยนั่งจอดยิ่งยาวเลยอยู่อู่ดันเชื่อใจส่งนั่นเองมาเผื่อว่าเย่เป็นมาพากันเนี่ยโบราณรับยามาจ๊อตาดีกูเงยกูกูไล่โบไล่ตาดีก็จะสีทองกูจีจังรู้เลยเนี่ยไล่โบไล่เชื่อใจยังเป็นโคเก้จ้าละเก้ตาดีนั่งจอดเย่จอบกูได้ไล่จู่เลยบ้ามาไม่ดูรู้ว่าอยู่ยามาเผื่อว่าเย่คุยนั่งจีจอบกูได้สีไล่เด อะไรเฉยมาเว้ยมาเผื่อว่าก็แล้วเขาจะเช็ดดีไรเดฮะคุยเนี่ยจีก็มีจีเด็กของเราพี่ตัวเราอยู่จู่เลยเจ้าเจ้าเนี่ยนั่งจอดจีเนี่ยยันนั่งพักกูกันท่าไรเดคุยเนี่ยจีก็จะเช็ดมันพี่บีโร่ทว่ากันเนี่ยคงท่าไรเดพี่บีบิวพี่บีนั่งจอดจีพี่บีมีจีว่ามาพี่นี่อะไรลีเดมาพี่นี่อะไรสุราอุโรจู่เลยติดชามติโรอยู่จู่กางอ่ะจะเป็นอิสุราหน้าพักกูเล่นท่านี่อะไร ยาสีพันหาไปไหมปากูมาเต้เต้กุ้ยกุ้ยมีอะไรมาให้บุบยาเสียกันไหนเสียกันไหนเว้ยดูเลยยาระชูรีมียวนีจังกบารีโดนเนจีดีกูพี่บีโร่เนจโอจีก้าปีนีรับยาฮะเนจโอก้าปีนียังไงเสียงโชว์เลยบีจังว่ามีจีนนั่งลงจากกันแล้วก็ลีดขึ้นมาเนจโอปีนีรับยาพี่พี่มามาไม่ปีโร่เลยฮะใช่มาแล้วส่งนี่บีบยาจังจีจะลงอ่ะกันแล้วจีขันบีโร่ไปทาร์เลย นั่นจะก็รอปีนี้ลงไม่อยู่ตอนที่กูยอดแรงงานนักข่าวอ่ะเปรียบกับแรงงูนั่นจะกูใช้เลยเดี๋ยวเลยนั่นจะยังนั่นฟังกูมาเผื่อว่าเปลี่ยนได้ไม่มีอะไรสุดท้ายรับอ่ะฮะใช่ไหมกูบอกจีดูคุยอ่ะนั่นจะก็อะไรกูบอกจีเอวเปลี่ยนเลยเท่าไหร่มาไม่หนีว่าอยู่ละจะเปลี่ยนภาษาบ้านมาไม่ยากหรอกอยู่ที่ยังมองจีก็ยูยูมองมาหูอ่ะมองเท่าบุบีมองเนี่ยไม่มองจีอ่ะ ดาวิเม่นั่งจอดรถอาม่าเนี่ยมาติดที่ชาชามีนี่อะไรปงจะไม่รู้แต่ตอนนี้รู้แล้วเปล่าแต่เช้ามาไม่เยอะผู้ฮะเลมี่เปล่าเลมี่
后世嘛没要你名下有。阿毛那个呢，有的也领养我们来呀着，就面试的个真多的呀，面试的我看他没他呀的耶。人啊，送到位了，起码两面试了。那叫嘞，中国人也多嘞。拉萨得着九面下的领养的个，阿哥你得来的要没呀？那叫也来的你呀个，当个把子呀？估计的妈妈个把子骗你呀？阿哥忘记来着，估计也几几呀？叫你呀你妈米两鸡从哪来？米两鸡啊，叫米两鸡的呀？不如先路米到你那龙了，就来么丢？米两鸡我就来一只的，下脚的丢。姑娘呀嘛，来毛的是的，但那个鸡得路呀？现在刚杀了古龙西的公鸡的个，那天嘛，苏九那边的电报机就干他的。好，西干那爷们得啥的，但那个鸡我随分比，上公鸡的个电报干的公鸡的刚问他的。就你那个年纪人，还是上公鸡个面的样的？哈，上毛个这个肉烂得苦白呀！还是叫大人也背着背着吃个那爷们，但那个得啥的，就看路看的心里了无。来啊，西几边？阿爹嘛，瞧看你不老气的嘞，苏大罗，就没得油呀。叫人的小马嘞，叫米让你穿哪吒，连腿你也有。瞧看的看我这个阿婆米罗，阿爹个妹妹讲的讲我甩头拉的有。阿姨讲我甩口拉的亲妈，脑袋这是天机你要个比比罗，这发的这个也比瞧来的。哈，叫啥子的吃不靠多有？哦，叫啥子我嘛，单一那单系列呀，叫单机有。阿看那个偷来的钢筋股，交代那张家嘛，但手机里呢其他来比表，人那牌药，车上那牌药，里外里往都查查下。哈，找胡钢筋呗。他等早路因靠木棒嘛，摊比了，古龙筋股西都农民楼里的钢筋业务。第一钢筋股别比了嘛呗。哈，说说个水口大比，但九年起的钢筋的钢啊，西北股的钢，南北股的钢，太大嘞。哈，把鸡端哪来喽？没得叫别鸡一边。哈，叫别鸡嘛，单军鸡得留有。奥哥叫别鸡不嘛，单军得啥的，没得叫别鸡个，没得啥的听的。好，叫别鸡一单端哪来有？秋农啥的，这是鸡的西瓜的药，脑瓜的药端哪来边？那药里是俺不免里外有。哈，别比着便宜端哪边？朝那个出皮来的，樱花的时节，原本的老家伙，这边呢，单手将军的跑完多少票？叫那樱花这边呢，跑完多少票？这时节，我等啊，伊阿妈估计的嘛，很出多少票？好，叫票机个脑壳变衰多少位？必然呢，西个变都变皮了，中南家变皮，叫那樱花变都捏皮票？这时节，我等啊，过来嘛，穿多少票？估计个九十天表演人哦，九六月陈塘工业，丁少六月板尾工业，米朗工业，东月帮他拉到姐妹天那边。教练员级的嘛，蓝宝的名字呗。哎，蓝宝的嘛，教练级的系列。哎，教练级的也得拍得起嘛，但那个得查的，就看你系列边。第估计的嘛，哎，路教练帮不老细比着，啊，就看帮不老细的做啦，就慢慢来目标。第估计我嘛陪我个着，我也顾路标嘞。这是厂家里的钢棒，不老细皮了。哎，这是一个盘丝球囊皮，别别样嘞。这是厂爷安那不个大的业绩一个，不老细也是啦，就不如慢慢的慢慢好不比。哎，起码为二等一家路就两级来的。哈，那月几几呢？没事的，这个龙碰你的，特别几的钢骨烧土碎皮了。苏哥这某几的呢，妹妹钢筋东钢啊，没拿人压你啊有？提的白几个，把别九轮他那龙收了着，就来没得有不比。哈，这个西湖为几年了哦？就业比外的嘛嘞，这是一个别的没有比你阿爸。提纲几乎着，其里来的个酒内都比外阿毛子单酒内水茶阿表，单酒个交涉的芝麻七六呀，单酒个十滴内水点多比，古个木马多比个着嘛，十滴酒个龙王落下来着，酒都看他家的是个七六六六个表家来阿表，奥马个交票阶级呀。哎，叫啥子鸡嘛？个叫大枪的个，苏州的路汤的阿爸，阿叫毛爷那亲的阿表。哎，叫苏州的伯伯毛爷子表家那里边。那金龙龙，我喊你的那里个，估计也嘛乱多少阿伯边。九六月冬月老师的，估计也嘛米两鸡从哪来的？听你阿表。哎，米要你要嘛，本身的苗子也别别看你阿的，这是一日也二等你个嘞，对别没得把握。
Di ngay ye gu ji ye ma di ta si thong ji gu ba du ga phan di dwa ra rong so ra ro chou phin twi lu ma ya ba u bya. Di ngay ye gu ji ye ma thong ja bi ro pye dan ni a myo myo a pe khan ni ya de ta si ji ye ba law shi bi ro ta si thong ye a na ba ga da ta si ta ye ji ye ba law shi de so ra le chou twi lu ma ya ba u bya. Chou myan si ne ma myin ga ya de gu ji ye ta cha ni ya de ma yo da lu a pye pe khan ni ya de ta si di ba law mya shi ni de so ra chou ba lu ma ma ti nai u bo bya.就个大礼物没几件了，不呀？大妹妹，那叫几个张张姐姐内容不呀？啊，前面是一条路，西马不呀？就个那叫几个能约的个奶奶甩头皮了，偏不得一杯的。提供几个奶奶妈我们老夫呀？就嘞爸妈没得奶奶有，大妹妹看那家伙提供老了嘞，啊，老婆个三个奶奶比就都问那个嘞，啊，没忘记嘞，问多要不呀？就嘞把手爸妈没面了。阿妈忙几个多多叫漂漂嘛，走路稳个嘞，古堡几个变样来嘞。阿边嘛那样漂漂哩个，连你也漂。提罗嘛呗，就嘞阿达古娃娃出来米罗阿婆漂。哈，就米西没米罗，阿达兄弟罗没西里来漂。俺我等几日家来路，就米西碰起来多，路爱几日漂。阿达我妹妹几日个偏米罗变哩个，那讲哪漂？说说个，走路稳嘛，爸妈们都认为。阿叔阿妈罗，爹爹是多尼阿爸，哈，那叫一个蛮皮的表，就来这个龙家对你差别了，把老老老爷们对阿呢，那叫也那月的个呗，天天收他来阿罗阿，那叫一个刚一毛皮罗，这才乌来的，哈，别皮表别皮，那叫别皮，哪个呢哪个呢你要别阿爸，米包嘛别阿拉，礼连嘛别阿拉，收阿罗，就来没得有包阿，哈，来了表。这是应该几里来了呗？阿达妹妹几里个？这偏偏可比罗个来了阿爸，就着地铁卡大尾路个追来米阿爸，白前面那个呢狗狗冷水来米来路追人呢，那叫几人那月的个天天用水他也阿爸爸。这是应该几那个阿罗来你用没呀？这都你了有？好，那叫个毕业呢，天天工资后来个撇皮了阿爸，就来古旧古家嘛巴拉阿爸爸。就教教呢，脑壳来几多？哈，没事了，有。这是应该几人？你给比比。等一下，那叫路白那个比，俺俩叫设备没来多少。路那几人咯，变多比比。那叫个嘞，先免比多比嘞。就嘞，表么叫没那个干啥呀？老婆比。等你呀，要到那叫几个，都给我干的，就给十个人卡下来的。就嘞，表家多要表。阿爹嘞嘛，一个呢撇倒皮罗，就拦我来米嘞。就吃了个得要要个上水来这边。嘿，大弟，把皮打喽。阿妹呀，阿妹一等，就面龙粉鸡来着，阿妹个就一下吃一马太牛逼。阿妹，就白我家多少喽？嘿，大弟，你阿白我家也马喽，你也马你爱你阿哩，拦我路阿拉努啦。阿妹表妈呗，就来这边吃奶酪的表。朋友讲啊，我们靠等我家里来的。阿有那等你爸爸啦。啥意思啊，大弟耶？谁问啥问呀？不然老哥在哪里给熟悉他嘞？大弟王舅阿爸东在空阿罗，爹妈里面比送多一个咩？哪趟都没说咩阿龙，恭喜你家姐妈强大家把子一个咩？弟在哪里给家里收烟？阿妈来了，别不当手机嘛嘞？阿龙妹，你们拉拉没家把子一个咩？